Minglava, Minglava. May sungka. Nadamo, Roseo. Mungera. Salam alaikum. Namaste. Jamsi. Ni hao. Annyeonghaseyo. Konbanwa. What's up? Okay, sabi ba biခင်ဗျာ sabi ba bi စားပြီးပါပြီဒီညတော့မိကျော်နဲ့ရုပ်ကြီးထောင်းနဲ့မောင်ကြီးဟင်းရဲနဲ့ယူပါပဲစားပြီး Sabi cha bila he, ne kaung cha la. Okay, Minglava. Wow. You eat good food, man. Obi, Minglava. Obi. Iya bai ma, phamra. Amha amsai. Iya bai ma, the chu. Luri, matu yogu na. နေကောင်းချလားမသိဘူးဖက်ကန်သားတွေလည်းမတွေ့တော့နော်ကျွန်တော်တို့ဖက်ကန်မျိုးကမိုက်ပါငါကလေးဥကဖက်ကန်မျိုးကကျွန်တော်ဗမာညီကူမိုးကြီးမတွေ့တော့နေကောင်းလားမသိဘူးနော် Hobby. Charo Simbane Federal Pitong Suyare Chima, Nichina Monoguma, Charo Monumari, Shangi the chair to the way Suya or Aluya or Punta Better. Eaudi mi bema. Eaudi mi be lele de fufune. No guima. Monoma shia sangi di chia do white or ya aluya or put happy. Look at it. Can I? And you geo, Chino Amia, then Daway Pan, Chino, Canada, America la pu Mocovene Linga. Give it. Hobby. Obi, samino. Pa, dia chino hwale. Ya da law be pyo be me no. Ho a myai lo ma hout be me ya da law ba no.
么送啥的上来喷白面，下一的，假如路苗那边路考的，看牛，看一地的马的，到了一的马的个，没你开了拉的，你看没背的拉，没故意的拉的，假如上推拉的去嘛，你看没背不拉，是比没拉吧？哎喽，แต่โชนามิจีเซลีတွေอ่ะတဲ့อเมริกันကကူညီလို့อเมริกันကိုတွားရပါတယ်ဆိုပြီးမှပြောလာတဲ့အတန်ကြားရလို့ပါတဲ့ကျွန်တော်လွတ်မြောက်နေမယ် EAO ဒေတာတွေမှာခူလုံခွင့်မပေးဘူးလားတဲ့ပေးပါတယ်လို့ကျွန်တော် NUG ရဲ့တမ္ပဒဦးလရှိလာက KA လွတ်မြောက်နေမယ်ပါလို့ကျွန်တော်တရားစနာရေးရဝန်ကြီးတို့ကအစတချို့ NLD လွတ်တော်အမတ်တွေကအစကျွန်တော် KA လွတ်မြောက်နေမယ်မှာခူလုံနေပါတယ်လို့ကျွန်တော် PDF ကလေးတွေအတောင်းကြီးချီပြီးမှခူလုံနေပါတယ်လို့ကျွန်တော် Can you တမဟာဒိုင်းနေမှာကျွန်တော်ကိုရင်မွန်တို့ကအစအမှပဲဆုံးတော့ပါတယ်လို့လွတ်လပ်ခူလုံခွင့်ပေးထားပါတယ်လို့ကျွန်တော် PDF ကလေးတွေကအစကျွန်တော်ခေါ်ထူးလေတတ်မတော်ကနေခူလုံခွင့်ပေးပါတယ်လို့သူတို့ကတိုင်းသားလူမျိုးနေမယ်ခဲညူခေါ်ထူးလေတတ်မတော်နဲ့ KA ခူလုံခွင့်မပေးဘူးဆိုတာတော့သူတို့အမေရိကန်တွားရဖို့အတွက်အကြောင်းရှာတာနေမှာပါလို့အမေရိကန်ဆိုတော့သူတို့အတွက်ပူလူခြုံလို့နေမှာပါလို့ကျွန်တော် NUG တမ္မဒဦးလရှိလာဆိုင်တို့တဲ့သူတို့ပူအရေးကြီးလို့နေမှာပါလို့အဲ့လောက်ပဲကျွန်တော်ဖြေပေးပါတယ်လို့ဒါတော့ကျွန်တော်ဖြေလို့ရတဲ့ကိစ္စပေါ့နော်ကျွန်တော်ဖြေလို့မရတဲ့ဟာတော့ကျွန်တော်ဖြေပေးလို့မရပါဘူးလို့ချမ်းကြီးဆိုတဲ့ကိုချမ်းကြီးရဲ့ NUG CRPH မှာတာဝန်ရှိသူများနဲ့တကွအချို့တိုင်းရင်းသားအဖွဲ့ခေါင်းဆောင်များအတ္တကိုရှေ့တမ်းမတင်ပဲမောင်နှမရှိရောက်စုစည်းပြီးပြည်လုံးဂတိကိုအမြန်ဆုံးဖော်ဆောင်စေချင်ပါတယ်တဲ့ဖက်စစ်တပ်မြန်မာမြေပေါ်မှာအမြန်ပြောက်စေချင်ပြီးဖုံချမ်းပါစေတဲ့ကိုချမ်းရေးကျေးဇူးတင်ပါတယ်ကျွန်တော်ဆူတောင်းပေးတဲ့အတွက်ကြောင့် NUG CRPH ကိုချမ်းချတော့ NUG CRPH တာဝန်ရှိတဲ့သူတွေနဲ့အချို့တော့တိုင်းရင်းသားအဖွဲ့ခေါင်းဆောင်တွေအတ္တကိုရှေ့တမ်းမတင်ပဲမောင်နှမရှိရောက်ကိုစုစည်းပြီးမှပြည်လုံးဂတိကိုအမြန်ဆုံးဖော်ဆောင်စေချင်တယ်ဆိုပြီးကိုချမ်းကြီးကတော့ဒီလိုရေးလာပါတယ်လို့အချို့တော့တာဝန်ရှိတဲ့တိုင်းရင်းသားခေါင်းဆောင်တွေနဲ့ NUG CRPH ကြားနိုင်ပါစေပြီးမှကိုကျော်ဆိုတဲ့ကျွန်တော်ကိုကျော်ဘောနော်ကိုကျော်ကတော့ဒီလိုရေးလာပါတယ်လို့တိုင်းသားတွေက NUG ကိုအကျွေးတောင်းတာမဟုတ်ဘူးတဲ့ဆုံးရှုံးခဲ့တော့သူတို့လူမျိုးတွေရဲ့အခွင့်အရေးကိုပြန်လိုချင်တာပါတဲ့ NUG CRPH ကိုကျော်ကတော့ကျွန်တော်ဗမာတိုင်းသားကိုကျော်ကတော့ NUG CRPH ကိုတိုင်းရင်းသားတွေကအကျွေးတောင်းတာမဟုတ်ပါဘူးတဲ့သူတို့လူမျိုးတွေရဲ့ဆုံးရှုံးသွားတဲ့အခွင့်အရေးကိုပြန်လူချင်တာပါလို့ပြောလာပါတယ်လို့ NUG CRPH ကြားနိုင်ပါစေကိုနိုင်ကတော့ဒီလိုပြောလာပါတယ် NUG ရဲ့နေဦးဆရာရဲ့ NUG ကိုပြောပေးပါငတ်ပြီးတည်ရမယ့်အတူတူယောဂဖြစ်ပြီးတည်ရမယ့်အတူတူစစ်ခွေးကိုတိုက်ပြီးအမြင့်ဖြတ်ရင်အောင်ပွဲခံတည်ချင်တယ်မြန်ပွဲစားဖို့ပြောပေးပါတဲ့ဟုတ်ကဲ့ပါခင်ဗျာကိုနိုင်ရဲ့ NUG CRPH ရဲ့ကိုနိုင်ကတော့ယောဂဖြစ်ပြီးတည်မယ့်အတူတူအစာငတ်ပြီးတည်မယ့်အတူတူစစ်ခွေးကိုတိုက်ရင်းနဲ့ပဲအတေခံချင်ပါတယ်ဆိုတဲ့အကြောင်းပြောလာပါတယ်လို့look ဆိုတဲ့လူကတော့ NUG CRPH
EAO တွေတွေ့ဆုံဆွေးနွေးတဲ့အခါတဲ့ယူသားမှုကိုအခြေခံပြီးကိုအတ္တကိုဘေးဖယ်မြန်မာပြည်ကြီးနဲ့ပြည်သူအကျိုးကိုသာရှေးရှုလို့ဦးတည်မယ်ဆိုရင်အစင်ပြေမယ်လို့ထင်ပါတယ်တဲ့အစင်မပြေနေတာဟာကိုအတ္တကိုဦးစားပေးနေလို့သာဖြစ်မှာပါဘယ်သူတွေလဲဆိုတာတော့ကာကန်ရှင်ကိုယ်တိုင်ပဲသိကြမှာပါဖက်ဒရယ်ဒီမိုကရေစီပြည်ထောင်စုကြီးအမြန်ဆုံးပေါ်ထွန်းပါစေအားလုံးကိုချစ်တယ်မောင်နှမရှိရောက်ရမဖြစ်ကြဘူးနော်တဲ့ဥပပီNUG ဆရာဖိရှနဲ့ EAO တွေဆွေးနွေးတဲ့အခါမှာယူသားမှုကိုအခြေခံပါတဲ့ကိုအတ္တကိုမကြည့်ပါနဲ့တဲ့အဲ့ဒီကိုအတ္တကိုဦးစားပေး NUG ဆရာဖိရှနဲ့ EAO တွေဆွေးနွေးမှုမှာအောင်မြင်မှာမဟုတ်ဘူးဆိုတဲ့အကြောင်းသူပြောလာပါတယ်လို့ကျေးဇူးတင်ပါတယ်ဒီဖြူကျော်ကဒီလိုပြောလာပါတယ် NUG ကိုနေမည်စုမှုရအောင်အရင်လုပ်ပေးဖို့တောင်းဆိုပါရစေ EAO တွေနဲ့တိုင်ပင်ပြီးတချို့ EAO တွေဗမာကိုမုန်းချင်လဲမုန်းပါဒါပေမဲ့လူမျိုးကိုတကယ်ချစ်တယ်ဆိုရင်ဒီအချင်းဟာအကောင်းဆုံးဆိုတာခမားတို့သိကြပါတယ်တဲ့ဒါကြီးပြီးသွားလို့ခမားတို့စီဗမာတွေလာမလဲစေချင်လဲမလာပါဘူးဗျာတဲ့အခုတော့ကိုညီကြပါဗျာတဲ့ဒီဖြူကျော်ရေးစိတ်မကောင်းပါဘူးကျွန်တော်တို့လာခဲ့ပါဗျာကျွန်တော်တို့ကရင်ပြည်နဲ့ကချင်ပြည်မှာကျွန်တော်တို့ဗမာညီကိုတွေအတွက်ဗီဇာမလိုပါဘူးလို့ကချင်ပြည်နဲ့ဗမာကချင်ပြည်နဲ့ကရင်ပြည်မှာဗီဇာမလိုပါဘူးလို့အခုလည်းဗမာတွေကြီးပါပဲလို့ NUG ကိုနေမည်စုမှုလုပ်ပေးပါတဲ့ EAO တွေလည်းတဲ့ကျွန်တော်တို့ဗမာတွေကိုမုန်းချင်လဲမုန်းပါတဲ့ဒါပေမဲ့ဒီချိန်မှာတော့ခဏလောက်ဒီစစ်အာဏာရှင်ကိုအမြန်တိုက်ထုတ်ပေးပါတဲ့ဖက်ဒရယ်ပြည်ထောင်စုရသွားရင်ကျွန်တော်တို့ဗမာတွေကိုမလာစေချင်ဘူးဆိုလဲရပါတယ်မလာပါဘူးဗျာတဲ့ရပါတယ်လာပါလို့ကျွန်တော်တို့ကချင်ပြည်ကိုလာပါလို့ကျွန်တော်တို့ကရင်ပြည်ကိုလာပါလို့ကျူဆိုပါတယ်ကျွန်တော်တို့ကရင်ပြည်လဲလာလို့ရပါတယ်လို့နန်ဖူလေနန်ဆိုတာတော့ကရင်လာပါတော့မသိဘူး NUG အနေနဲ့ EAO ခေါင်းဆောင်တွေကိုညှိနှိုင်းပါတဲ့တော်လန်ရဲပိုင်းကိုဦးစားပေးတင်တယ်လို့မြင်ပါတယ်တဲ့ပြည်သူအင်အားကပြည်သွေးမှာသာရှိသည်တဲ့ကျေးဇူးတင်ပါတယ်တဲ့ NUG ဆရာဖေးရှိ EAO တွေနဲ့အမြန်ဆုံးညှိနှိုင်းပါတဲ့တော်လန်ရဲကိုဦးစားပေးတင်တယ်လို့ထင်ပါတယ်တဲ့အင်အားကပြည်သွေးမှာသာရှိပါတယ်ဆိုတဲ့အကြောင်းပြောလာပါတယ်လို့ပိုင်ဆိုတဲ့ကျွန်တော်နော်ဒီလိုပြောလာပါတယ်တကယ်တော့တိုက်ပြီးကောင်းစားဖို့ညီကိုမောင်နှမရှိရောက်အတူနေထိုင်ဖို့အတွက် NUG EAO တိုင်းသားညီကိုတွေအကုန်လုံးဟာအတူတူလုပ်ရမှာပါတဲ့ NUG အနေနဲ့စစ်တိုက်မပိုင်ရင်လဲကျွန်တော်တို့အချစ်တွေ KIA KIO တို့ကိုခေါင်းဆောင်လမ်းပြပြီး PDF ကလေးတွေကို KIA ရဲ့ထိန်းချုပ်မှုအောက်ကိုပို့စေချင်ပါတယ်တဲ့ NUG အနေနဲ့နောက်မှလူအပ်သမျှကိုထောက်ပံ့ဖို့လုပ်စေချင်ပါတယ်တဲ့ပိုင်ကတော့ကျွန်တော်တို့တိုက်ပြီးကောင်းစားဖို့ NUG EAO တွေနဲ့အတူတူကလှုပ်ဆောင်ရမှာဖြစ်ပါတယ်တဲ့NUG အနေနဲ့တိုက်စစ်မပိုင်ရင်နဲ့တိုက်စစ်ပိုင်တဲ့ KIA KIO နဲ့ Can you ခေါင်းဆောင်တွေကိုလမ်းပြခိုင်းပြီးမှ PDF ကလေးတွေကို KA KO ထင်းချမှုအောင်မှာထားပြီးမှ NUG ကသူတို့ထောက်ပံ့ပေးပါလို့ပြောပါတယ်လို့ယင်မေဝင်းဆိုတဲ့သူကတော့ကျွန်တော်မျိုးကိုဒီတိုင်းပဲဖတ်ပြလည်းမကြောက်ပါနဲ့လို့မဖမ်းပါဘူးလားခုနေတော့ NUG profile လဲခဏကတခုကြော်ရလို့ဆရာရဲ့တဲ့ NUG profile တင်ဖမ်းနေဆိုတာတကယ်ဟုတ်ပါသလားတဲ့ NUG profile မှမဟုတ်ပါဘူးလို့လက်သုံးချောင်းထောင်လဲဖမ်းပါတယ်လို့
တကယ်လို့ NUG profile တင်လို့စစ်တပ်ကဖမ်းနေဆိုရင်လို့ထိုင်းနေဇက်ကိုထွက်ပြေးတော့ပါလို့ထိုင်းနေဇက်ကနေသစင် UNHCR မှာခုလုံခွေရှောက်ပြီးမှအမေရိကကိုစစ်စုံကိုလစ်လို့ရပါတယ်လို့ဒီမေဝကဒီလိုမေးပါတယ်ဒီမေမှာမွေးဒီရေကိုအတူတူတောက်ပြီးနေလာကြတဲ့တိုင်းသားညီကိုမောင်နှမတွေပါတဲ့တခါတော့ကဂျင်းတမိုင်းသူကြောင့်စိတ်ဝမ်းကွဲခဲ့ကြတဲ့အခုဒါတွေကိုအာကာဒမထားပဲစီလုံးညီညွတ်စွာဘုံရန်သူစစ်အုပ်စုကိုတိုက်ထုတ်ပေးကြပါမြန်မာပြည်ကိုတိုင်းသားမောင်နှမရှိရောက်လုံးပိုင်ပါတယ်တိုင်းဒေသကြီးတွေကဗမာလူမျိုးကြီးဝါဒအတွက်ထည့်ထားတာဆိုရင်အခုတီဆောင်မဲ့ဖက်ဒရယ်ပြည်ထောင်စုမှာတိုင်းဒေသတွေကိုပြည်နယ်တွေအဖြစ်အရှင်ပြေတယ်လို့ခွဲဝေပြီးမှရှစ်ပြည်ထောင်တဲ့ဖွဲ့စည်းအရှင်ပြေနိုင်မလားဒါမှလည်းတန်းတူညီမျှအခွင့်အရေးအတူတူရနိုင်မှာဖြစ်ပါတယ်တဲ့ကိုအကျိုးအတအတွက်မကြည့်ကြပါနဲ့ဆိုပြီးမှရေးလာပါတယ် NUG CRPH နဲ့ NUCC ရဲ့ကျွန်တော်တို့ရင်မေဝင်းကတော့တချင်းတစ်ခါတော့ဂျင်းတမိုင်းမိခဲ့တဲ့အတွက်ကြောင့်မောင်နှမတွေရံဖြစ်နေတာပါတဲ့အဲ့ဒါကြောင့်တဲ့ဒီတိုင်းခုနှစ်တိုင်းဆိုတာလေဂျင်းတမိုင်းဖြစ်တယ်ဒါတွေကတော့ဗမာလူမျိုးကြီးဝါဒကိုအတွက်တိဆောက်ထားတဲ့ဆိုရင်နဲ့ဒီဟာကိုတဲ့အရှင်ပြေတယ်လို့ဗမာပြည်နယ်ဖွဲ့ပြီးမှရှစ်ပြည်ထောင်အနေနဲ့တွားပေးပါတဲ့ဒါမှလည်းတန်းတူညီမျှရဲ့အခွင့်အရေးရှိမယ်ဆိုပြီးမှပြောလာပါတယ်လို့မြေဦးဆိုတဲ့လူကတော့ဖုံဖုံရဲ့ CRPH နဲ့ NUG ကိုမေးပေးစမ်းမဗျာတဲ့ Federal Lansing ကိုမဆုံးဖြတ်ရဲတာမြန်မာပြည်ရှစ်ပြည်ထောင်ကွဲသွားမှဆိုလို့လားတဲ့ဟုတ်ကဲ့ကျွန်တော်လည်းမသိပါဘူးလို့ NUG ဘယ်လိုမျိုးစဉ်းစားပြီးမှဘာဖြစ်လို့ဗမာပြည်မဖွဲ့ရဲတာလဲ NUG CRPH ကဘာဖြစ်လို့ရှစ်ပြည်ထောင်အနေနဲ့မကြော်ညာရဲတာလဲဆိုတာကျွန်တော်လည်းမသိပါဘူးအတူတူပါပဲလို့ကျေးဇူးတင်ပါတယ်လာဦးကတော့လွတ်မြောက်နေမြေတနေရာမှာစိတ်ချတဲ့နေမြေတစ်ခုမှာ NUG CRPH ပြမယုံဆက်တင်ပြီတဲ့လို့ထင်ပါတယ်မြို့တစ်မြို့နှစ်မြို့လောက်လဲရှိရင်ပူပြီးအရှင်ပြေလိမ့်မယ်ထင်ပါတယ်တဲ့သူတို့အဖွဲ့မှာလဲနောက်ကျော်သားနဲ့ထိုးမဲ့ကိုကျိုးပဲကြည့်တဲ့လူမျိုးတွေရှိအခုကတိကထုတ်တင်ပါတယ်နိုင်ငံတော်ကိုမျက်နှူးချစ်မျက်နှူးတက်လောက်ပဲရှိတင်တော့တယ်ဆရာကြီးတဲ့ NUG CRPH လူမြောက်နေမြေမှာယုံဆိုင်တင်ပါတယ်လို့ပြောနေပါတယ်လို့ဒီစကားတော့ကျွန်တော်ပြောလို့မရဘူးကျွန်တော်သိပေမဲ့လည်းမပြောဘဲခြံထားပါမယ်လို့ NUG CRPH ကဖြေလို့ရရင်ဖြေပေးပါလို့ကျွန်တော်တော့ဖြေလို့မရဘူးလို့ကျွန်တော်တော့သိပေမဲ့လည်းဖြေလို့မရပါဘူးလို့ခင်ဝင်းမင်းဆိုတဲ့လူကတော့ကချင်ပြည်နယ်ကိုလွတ်မြောက်နေမယ်လို့ကြေညာပြီး EAO NUG CRPH အတွက်နေရာဖန်တီးပေးလို့ရမလားဖုံဖုံတဲ့လေထဲကအစိုးရမဟုတ်ကြောင်းတက်တက်ပြရင်းနဲ့ကိုကန်ချမာကိုဘာသာဖန်တီးနိုင်ဖို့အတွက်အစပြုနိုင်ရင်တော်လန်ရဲ့အရှင်ကိုမြင့်တင်နိုင်မယ်လို့ယုံကြည်ပါတယ်တဲ့ဟုတ်ကဲ့ခင်ဗျာကျေးဇူးတင်ပါတယ် NUG CRPH နဲ့ EAO ရဲ့ KIA ရဲ့ကချင်ပြည်နယ်ကိုလွတ်မြောက်နေမြေအဖြစ်ကြေညာပြီးမှအမြန်သိမ့်ပိုက်ပေးပါလို့ပြောလာပါတယ်လို့စဉ်းစားတဲ့အကြောင်းအရာတော့ဖြစ်ပါတယ်မြင့်မောင်ဆိုတဲ့လူကဒီလိုရေးလာပါတယ် NUG ရဲ့ဂျန်နေတဲ့ရခိုင် AA မွန်ရှမ်း UWSA ဝါစသည့်တိုင်းတာလက်နက်ကိုင်တွေကိုမာနတွေပါဝါတွေလူမျိုးကြီးစိတ်ထားတွေခဏဘေးဖေထားပြီးပြည်သူမျက်နာကြည့်ပြီးနှိမ်ချပြီး EAO တွေကိုရအောင်လက်တွဲညှိနှိုင်းခေါ်ပေးပါတဲ့တိုင်းသားအခွင့်အရေးတွေနှစ်ပေါင်း60ကျော်ရှုံးခဲ့ရတဲ့အခွင့်အရေးအတွက်သူတို့လူချင်တဲ့လူအပ်နေတဲ့အရာတွေကိုဂတိကဝတ်တေချာစွာ
a pay a you lobby, P to net to let twy poo pong lao, ni nai pay bar. E or a puedule, P to do ye a dead day dago, nane masaibu subi, Kaiji manebe, Nippon chow se, go to Kanza Kayada de go, Piansiza, go chinsa baby, a cool a jing federe, Pitong suji popola. Why won't poo pong pa wum pebalo, no a new down su lever. And you jay Kumimana, Pioneva Bikmia, and you jade Chane dene, Yakai Moon, Shan UWSA, one day in Dalene Garigo, Manari Pawari, Lumuji Sikta Kana Pebima, Pitu Miana GBE or the Ninchabi Yao, let the Kobebane. Through Dainda Nippon Chonsejo, through Song Shonkede, a queer year, through Luchin Lu Anede, a yarigo, Gdi, Gwood, Techa, baby ma, die do be done to let to allow. Piobevalo, NUG, Piola Varelo, Di Kisaro, General Piolumiamo, NUG, Nessia Peshmaro, E. Orego, Gdi, Gwood, Pilong Gdigo, a tata, ama cambima, through ma call by Qui Shiva, Elo, General Mayaba, Ulu, General Anyadra. Toya Jong ba Pongji Pibarelo. Ye or a pedule, Piduria, Tenedago. I'll be out your my general Piduri Tenedago. General Masaiba Boo, Subima, Yakaidu Munu Shani Wadago, Mino Kanzake, a Nigerian Kankare, Nichonse Kanzake, Hago, Guchinsa, baby ma, did the card Federe Pitong Soup Bobola, why be ma? Poo pong pa wum pecha ba anu anyu tong bamba de subima ku mi mongane chane de yakai de moon shan de wa de ko anu anyu tong bamba de su de achong pyo la ba de lo chane de yakai de moon shan UWSA de chalo aw bi aw yo ka bama pi tu de ya ngu chwe tan ko cha nai ba se lo chino nu phung phung su tong pe ba de Minuga Kana Pietore Miuensa, the champion Pamiuaro, Pomboye, Sia Pishne, NUG, maybe some babia. Federal Lansingu, Musumpia Yeda, Myanmar P. Ship Piton, Guaidoma, sewing Lula. Okay, Kmia, General Musoy Babu. I say Shigre, Piton Sua, Puguedova Vilo. General, I mean, Pioya in ship Piton, Guaido, a could the Piton Tessa in Gomba. Genoga, Moon Lumu, ship Piton, Guaido, Genodo, Moon Piton, Macau in Janet Monoma, Duinede, a cha Pitoma, Kulum, Queen Dongbi, Nelu Yabare, a Kudo, the sit anashi, Ocho de the Piton Sinichon Pitu, Dokan, Yaune Yaba, Visia, Hoke Kamia, General, Pitchimare. Toara moon lumu bare mi usura. Toa mumba a coot the Piton Anna Shin Sinine Piduri Dokaya Nevare, Guayama Guayo, the true moon Pitonga Moon Suyaga Macau, the cha Piton, Dua Kulum Qui Tombi, Neluya Bare, Lani Bame, Subiva Piola Varelo. Guye Tukara, Dilu Yela Bare. Suba Kisane Patebi Pumpo and Mati Shi Debu Suile, Tia on TBB Suile, Belu Yusaba de Lake Miare. Ayin Shibida YDF ne a cha a puedigo, Nama Polare, NUG ne PDF Namigo, a Tumpu Bide, Indiama, Tinshong Neaga, Pianlade, NLD Natongne say, Yuikoka, Amat Achoka, Uside, YPDF. Got to do let out to Twinadago. Can be Doda Twin Simgong Pinedelu Diabare. Eddie Kisago, NUG Buhuga, Go Yemun Bill, Law at night at the Tita B, Bari Sissing Tade Surale, maybe say Chimbare, Kamia, Lizas or P, yet to the Giala Yodi Daga Tinekamia, go ye to ye, go ye took out of General. Wunji Uye Mungo, Dayago, Megun Toleba, Elo, General Jabare, Tibare.
ဒါပေမဲ့ NLD လွတ်တော်အမတ်တွေလုတ်တယ်လို့ကျွန်တော်ကြားတော့ NLD ကိုကျွန်တော်မဝေဖန်ရေးပါဘူးလို့ဘာဖြစ်လို့လဲဆို NLD ကိုဝေဖန်ရင်မြန်မာပြည်မှာအစေးခံရတတ်လို့ပါလို့အဲကြောင့်ကျွန်တော်တော့မဝေဖန်ရေးပါဘူးလို့ကြားနေတာကြာတော့ကြာပါပြီလို့ဒါပေမဲ့ကျွန်တော် YPDF နဲ့AD အိန္ဒိယကပြန်လာတဲ့ NLD 2020ရွေးကောက်ခံအမတ်တချို့နဲ့ NUG နဲ့YDF နဲ့အရှုပ်တော်ပုံတွေကိုဥယျာဉ်မှုဘလောက်အထိတည်ထားပြီးလဲတဲ့တစ်ချက်လောက်ပြောပေးပါဆိုပြီးမှကိုရဲထုတ်ကလေးစားစွာဖြင့်မေးလိုက်ပါတယ်ခမညာဝန်ကြီးဥယျာဉ်မှုရဲ့ဒီမှာ Royal Min နဲ့ Royal Min ဆိုတဲ့လူကတော့ကဲပြောချင်တဲ့ point ကတော့အခုလာပြီNUG CRPH ကလည်းတော်လန်ရဲ့အတွက်အာသွန်ခွန်ဆိုင်လုံနေကြတာနေမအားညမအားဆိုတာတိပါတယ်ဂျေဇူးလည်းတင်ပါတယ်တဲ့ဒါမဲ့ခမားတို့အခုအဓိကအကြဆုံးတစ်ခုမလုံနိုင်သေးဘူးတဲ့အဲ့ဒါကတိုင်းရင်သားအခွင့်အရေးတန်းတူညီမျှရေးပဲတဲ့အဲ့ဒီအခွင့်အရေးကလည်းပြင်လုံဂတိစာချုပ်မှာရှိနေပါတယ်တဲ့အဲ့ဒီဂတိကဝတ်တွေကိုတိုင်းရင်သားခေါင်းဆောင်တွေနဲ့EAO တွေကိုအမခံချက်တစ်ခုအနေနဲ့ခမားမလုတ်ပေးနိုင်ကြသေးဘူးမို့တေးဘူးတဲ့မလုတ်ပေးနိုင်သေးလို့တိုင်းရင်သားလက်နဲ့ကရှမ်းကုကန်တအောင်ပလောင်ရခိုင်မွန်း DKBA တပ်တွေပါမလာသေးဘူးတဲ့ NUG လူကြီးတွေတည်ထားဖို့ကတိုင်းရင်သားလက်နဲ့ကတွေအားလုံးပါလာမှတော်လန်ရဲ့အောင်မြင်မှာနော် USA ကလာတိုက်ပေးမှာမဟုတ်ဘူးတဲ့Royal Min ကတော့ NUG CRPH ကိုအဲ့လိုပဲတဲ့ပင်လုံဂတိကိုနဲ့ပတ်သက်ပြီးမှမင်းနေပါတယ်လို့တိုင်းသားတွေရဲ့အခွင့်အရေးကို NUG CRPH ကလုံးဝမပေးနိုင်သေးဘူးဆိုပြီးမှပြောနေပါတယ်အဲ့ဒီပင်လုံဂတိကိုနဲ့ဆိုင်တဲ့တိုင်းသားတွေရဲ့ကိုယ်ကံကြမ္မာကိုဖန်တီးခွင့်တိုင်းသားတွေရဲ့ဖက်ဒရယ်အခွင့်အရေးကို NUG CRPH ကအမမခံပေးတဲ့အတွက်ကြောင့်အချို့တိုင်းသားလက်နက်ကတွေပါမလာဘူးဆိုပြီးမှ Royal Min ကထောက်ပြထားပါတယ်လို့ကျွန်တော်တော့ NUG မှာမပါတဲ့အတွက်ကြောင့်ဘယ်အရာတွေမှာဘာတွေလိုအပ်နေလဲဆိုတော့ကျွန်တော်မသိပါဘူးလို့အဲကြောင့် NUG ကတာဝန်ရှိတဲ့သူတွေဒါကိုRoyal Min မေးလာတဲ့အတန်ကိုကြားနေပါစေဖြေပေးပါလို့ဝေယမင်းထက်ဒါတော့ကျွန်တော်ဗမာညီကူတယောက်ရေးတာထင်တယ်စာရေးတဲ့ပုံစံကြည့်ရတော့တကယ်ဆရာကြီးပဲကြည့်ရတဲ့နိုင်ငံရေးတော်တော်စိတ်ဝင်စားတဲ့ကျွန်တော်ဗမာညီကူတယောက်ထင်တယ် EAO NUG CRPH တို့ခမရတဲ့ပထွာတမိုက်ညံငမိုက်သားတယောက်အနေနဲ့တောင်းစုမေတ္တာရက်ခံချင်းတာဖြစ်ပါတယ်တဲ့ဟာလေသူကလည်းအလာကြီးတော့ဝကိုဝေယမြင့်တဲ့ရဲ့ကျွန်တော်တို့ခမားစီဗမာစာရေးနည်းတရားတော့မယ်ပထွာတမိုက်ညံငမိုက်သားတရားတဲ့ဒီအချိန်မှာမပါဝင်တဲ့အချို့ EAO တွေကိုလည်းမေတ္တာရက်ခံပါတယ်မေတ္တာရက်ခံပါရစေတဲ့မပါလာတဲ့တချို့ EAO တွေကိုလည်းသူကတခါတည်းတမ်းပြီးမေတ္တာရက်ခံလိုက်တယ်ဒီအချိန်မှာလွတ်မြောက်ဖို့မကြိုးစားရင်နောင်တစ်ချိန်မှာအခုလိုအခွင့်အရေးရနိုင်ချင်မှရမှာပါပြည်သူနဲ့အတူပူးပေါင်းပါဝင်ပေးကြဖို့ EAO တွေကိုမေတ္တာရက်ခံတယ်လို့တောင်းလေတောင်းပန်ပါတယ်တဲ့ကဲအခုပြည်သူဖက်မှာပါမလာတဲ့ EAO တွေတဲ့အခုကိုရဲမင်းကတော့တောင်းပန်တဲ့အစီရောက်လာပြီနော်ကျွန်တော်တို့လူသားချင်းစာနာတဲ့အနေနဲ့စဉ်းစားတင်ပြီလို့ကျွန်တော်တူရဲ့အမြင်ရှိပါတယ်လို့NUG နဲ့ CRPH ကိုလည်းမေတ္တာရက်ခံပါတယ်40ခုပြည်လုံးစာချုပ်ရဲ့ကြံရှိနေတဲ့အကျွေးကိုပြန်ဆက်ပေးပါတဲ့1940ခုပြည်လုံးစာချုပ်ရဲ့အကျွေးကို NUG နဲ့ CRPH ကတိုင်းသားတွေကိုပြန်ဆက်ပေးပါလို့သူကပြောလာပါတယ်ဦးအောင်ထူးနဲ့ဦးအောင်ထူးပါဝင်အောင်ပေါင်းစအကြဉာဏ်တောင်းညှိနှိုင်းပေးစေလိုပါတယ်တဲ့ NUG CRPH ဦးအောင်ထူးပြောလာတာကြည့်ရတာတော့ကျွန်တော်တို့
Federal ဖွဲ့စည်းပုံရေးဆွဲတဲ့အချိန်မှာပညာရှင်တယောက်အနေနဲ့ပါစေချင်တာတဲ့စစ်မှန်တဲ့ Federal ဖွဲ့စည်းပုံအခြေခံဥပဒေကိုတစ် KIA နှစ် EAO သုံးဦးအောင်ထူးတို့နဲ့အတူ CRPH NUG တို့တန်းတူညီမျှဖြစ်အောင်ယုံကြည်ဖြင့်အမြန်ဆုံးညှိနှိုင်းတိုင်ပင်ပြီးရေးဆွဲစေလိုပါတယ်တဲ့ Federal ဖွဲ့စည်းပုံအခြေခံဥပဒေကိုတဲ့ KIA တို့ EAO တို့ဦးအောင်ထူးတို့ CRPH NUG တို့အတူတူကပူးပေါင်းပြီးမှရေးဆွဲစေချင်ပါတယ်ဆိုတဲ့အကြောင်းကိုရေးလာပါတယ်လို့ဒီမှာနာမီတော့မဖတ်ပေးတော့အရန်လွယ်နေတော့မိမိတို့ကိုယ်နဲ့စန္ဒမရှိပဲပြည်ထောင်စုမှာပါဝင်ကြရရင်လဲအမျိုးမျိုးကန့်လန့်လို့၍ပဏိပက္ခများဖြင့်စိတ်ညစ်စရာပြည်ထောင်စုကြီးကိုမလိုလားပါတဲ့အားလုံးလိုလားသဘောထားတူမြတာတူညီမြရှိတာစာရွက်ပေါ်မှာဒါအလရေးထားပြီးလက်တွေ့မှာငင်းဆန်နေကြရင်စိတ်ညစ်စရာပြည်ထောင်စုတာဖြစ်မှာမလွယ်မှုယခုတစ်ချိန်ဟာဖြင့်ဒါဗမာတော်လေးကိုစာတတ်တဲ့ကျွန်တော်ဆရာကြီးပဲခုတစ်ချိန်ဟာဖြင့်အတူစုစည်းညီညွတ်ကြ၍အာရှမှာလူမှုရေးစီးပွားရေးပညာရေးစစ်ရေးကဏ္ဍအတီးတီးခိုင်မာတောင့်တင်းသောပြည်ထောင်စုကြီးအဖြစ်စေချင်တာစန္ဒအမှန်မှာဖုံဖုံရဲ့တဲ့ဟုတ်ကဲ့ခင်ဗျာကျွန်တော်လဲADလူဖြစ်စေချင်လို့အမုန်းခံပြီးမှအချို့တပုတ်ဒီတမားတွေရဲ့ချင်းဖန်အဖြစ်ခံပြီးမှဝင်လာပါတယ်လို့ဒီလိုမဟုတ်လို့သူတလူငါတမင်းနဲ့တရုတ်အကြိုက်ဖြစ်နေကြရင်လဲကျွန်တော်တို့နိုင်ငံကြီးရဲ့ကံကြမ္မာဆိုတာဆူရတော့မယ်တဲ့ဒီကိစ္စတွေဟာကိုတယောက်ဒီလုပ်လို့မရနိုင်တာကိုတဲ့နိုင်ငံတေးပါစေကောင်းဆောင်ကောင်းအစိုးရကောင်းစစ်မဲ့မရှိဘဲနေရရင်တေးပျော်ပါပြီဖုံဖုံရဲ့တဲ့ကျေးဇူးတင်ပါတယ်ကျွန်တော်လည်းအဲ့လိုပါပဲလို့ထပ်တူပါပဲလို့ဒီမှာ take ဆုံးကလူသားတဲ့Facebook အကောင့်တော့ take ဆုံးကလူသားများတယ်နော်ဒါပေမဲ့ဘယ်တယောက်တော့မသိဘူးဖုံဖုံရဲ့ဥစွာပထမပြောချင်တာကကျွန်တော်တို့မောင်နှမတိုင်းသားတွေကြိုက်တယ်လို့ခွဲထွက်ပါတဲ့ကျွန်တော်တို့ကကြည်ဖြူပါတယ်လို့ပြောပေးပါတဲ့ကျန်တဲ့မောင်နှမတွေကြိုက်တယ်လို့ခွဲထွက်ပါတဲ့သူတို့ဗမာတွေကြည်ဖြူပါတယ်လို့အရင်ဦးဆုံးပြောပေးပါတဲ့ဟုတ်ကဲ့ခင်ဗျာကျေးဇူးတင်ပါတယ် NUG ဆီယာဖေးရှာနိုင်ငံတကာမျက်နှာစာမှာတရားဝင်အစိုးရအဖြစ်ရပ်တည်နိုင်ရဲ့အတွက်ပြည်သူအများရွေးချယ်တင်မြှောက်သော legitimacy ကြောင့်ကမ္ဘာမျက်နှာစာမှာအရေးပါဒီမန်တော်လေတဲ့တကယ်မြေပြင်မှာ EAO တွေဆန္ဒမရှိရင်ကဘာကအစိုးရအတိအမှတ်ပြုတ်မငင်းချမ်းသောနိုင်ငံကြီးဖြစ်နေမှာအမှန်ပဲတဲ့မိုက်တယ်ဒါကြောင့်အဓိကက EAO တွေရဲ့အခန်းကဏ္ဍကပို၍အဓိကကြသည်ဟုဆိုပါရစေတဲ့ပြည်ထောင်စုစိတ်ဓာတ်ရှိတဲ့မြင့်မြတ်စိတ်ထားရှိတဲ့တားချင်းများနေတာပြည်ထောင်စုကြီးဒီဆောက်ရမည်ဆိုလေနိုင်ငံအရွယ်မြည်မြပင်ကြံရှိပါစေစစ်မဲ့ကင်း၍စိတ်ချမ်းသာဖွယ်အေးချမ်းသည့်နိုင်ငံဖြစ်မည်မလွယ်တဲ့အဲ့ဒီလူမျိုးနိုင်ငံမှာပဲရှင်တန်၍ဘဝဖြစ်တည်လိုပါတယ်တဲ့မမလေးဗျာပြောင်းလူစားတဲ့အစာမကောင်းပါဘူးလို့ငပိရဲ့ကျုံနဲ့ခွေးပေါက်တီးနဲ့အခွေးပေါက်ညွတ်နဲ့မုံကြီးဟင်းရယ်နဲ့ကျွန်တော်လည်းနေ့တိုင်းမြစ်ကြော်လေးနဲ့စားနေပါတယ်လို့မမလေးကျွန်တော်တို့ပြည်ထောင်စုမှာမပါဝင်ချင်လာတဲ့လူတွေကိုအတင်းအဓမ္မစုဖို့ကျွန်တော်လည်းဆန္ဒမရှိပါဘူးလို့ကျွန်တော်တို့သဘောတူပြီးမှအတူတကွစုချင်တဲ့ပြည်ထောင်တွေစုပြီးမှတကယ်ကိုစစ်မဲ့မရှိတဲ့နောက်ဘယ်တော့မှငိုကြွေးခြင်းမရှိတဲ့ငင်းချမ်းတဲ့ပြည်ထောင်စုပဲတည်ဆောက်ချင်ပါတယ်လို့အတင်းအဓမ္မစုထားရဲ့ဘယ်တော့မှငင်းချမ်းမှမဟုတ်ပါဘူးလို့ထိတ်ဆုံးကလူသားထောက်ပြတာအင်မတန်ကောင်းပါတယ်လို့နိုင်ငံတကာဘလောက်ပဲအတိမပြုတ် EAO တွေနဲ့တိုင်းသားလည်းနဲ့ကြိုင်တွေနဲ့အစီအပြေနောက်ပြည်ထောင်စုမှာလဲဆက်ပြီးတိုက်ပွဲတွေဖြစ်နေ
မပြောပါဘူးလို့မလို့ချင်ပါဘူးအဲ့လိုမျိုးပြည်ထောင်စုကိုပြည်ထောင်စုတော့ပေါ်လာပြီးမှဆက်ပြီးတိုက်ပွဲရှိနေတဲ့ပြည်ထောင်စုမလို့ချင်ပါဘူးလို့ຫນွေဦးထိုက်ဆန်ဖုံဖုံရဲ့ဥပုံပြပုံဖြစ်လဲအတိကပြန်စပါမယ်တဲ့ NUG ကိုပြောပေးပါတဲ့အမေစုဆိုရင်လည်းပြည်သူတွေလိုက်တောင်းပန်ပေးပါမယ်တဲ့ NUG ဆရာဖေးရှိလူဦးထိုက်ဆန်ကတော့အမေစုနိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်ဒေါ်အောင်ဆန်းစုကြည်စူမမကြောက်ပါနဲ့တဲ့နိုင်ငံကြီးပြပုံဖြစ်သွားပါစေတဲ့တကယ်လို့နင်တို့ NUG ဆရာဖေးက NLD လွတ်တော်အမတ်ဝန်ကြီးတွေအမေစုအဆူခါမှာကြောက်ရင်းနဲ့တို့ပြည်သူတွေလိုက်တောင်းပန်ပေးပါမယ်ဆိုပြီးမှအမာခံ NLD ထောက်ခံတဲ့သူတွေပြောလာပါပြီလို့ NUG ဆရာဖေးစဉ်းစားတင်ပြီလို့အကြောက်တရားကိုဖေတင်ပြီလို့ထင်ပါတယ်လို့ချစ်မင်းသူကအချစ်ရဲ့မင်းတော့ချစ်မင်းမိုက်တယ်ဒီမာလာအာနာယူတခုလူစိတ်ပြောက်ကလင်ကချစ်လူတတ်မစ်ဆာစစ်မစ်ဆာကောင်းတွေမြန်မာနိုင်ငံကိုမတရားအုပ်ချုပ်နေတဲ့ရွေ့ကျွန်တော်တို့ဓမ္မဘက်တော်သားပြည်သူရင်သွေးငယ်တွေတနေ့ထက်တနေ့အပြစ်မဲ့ကျွေလွင့်ဆုံးရှုံးနေရအောင်မယ်တကယ်ကိုရင်နာလွတ်ပါတဲ့တိုင်းသားလက်နက်ကအဖွဲ့အစည်းညီအကူတွေစီလုံးစွာဖြင့်အာနာယူစစ်မစ်ဆာကောင်ကိုအမြန်ချေမုန်းနိုင်ကြပါစေတဲ့တိုင်းသားလက်နက်ကညီကူမောင်နှမတွေကြားနိုင်ပါစေလို့တကယ်ကိုကျွန်တော်တို့အင်မတန်ရင်နာပြီးမှလက်သုံးချောင်းလက်ဖမိုးထောင်ပြီးမှတိုင်းသားလက်နက်ကညီကူမောင်နှမတွေအကူညီတောင်းလာတဲ့ချစ်မင်းဆိုတဲ့ကျွန်တော်တို့ဗမာပြည်သူရဲ့ကြေကွဲတံကိုကျွန်တော်တို့တိုင်းသားမောင်နှမတွေကြားနိုင်ပါစေလို့ကျွန်တော်ဆုတောင်းပေးပါတယ်ဒီမှာ Rus Sang ဆိုပြီးမှစာရေးလာပါတယ်လို့ NUG ဆရာဖေးမှပြည်သူတွေရဲ့အသက်တွေကိုညှင့်တော့အဖြစ်လူမျိုးကြီးအစွဲကြောင်းဆုံးဖြတ်ချက်နောက်နေပါကအဲ့ဒီအစွဲတွေကိုအမြန်ဆုံးပြုတ်ပြင်ပြီးမပါဝင်တဲ့လက်နက်ကင်တိုင်းသားတွေကို Federal အာမခံပေးပါတဲ့တို့မောင်တိုင်းသားမောင်နှမညီကူတွေညီဒီပွဲကအမြန်ဆုံးပြင်းမြောက်သွားမှာပါတေချာပါတယ် NUG အစိုးရအောင်မြင်တည်တံ့ပါစေတဲ့ NUG အစိုးရအောင်မြင်တည်တံ့ပါစေဆိုပြီးမှဆုတောင်းပေးလိုက်တဲ့ Ruth Sen ကတော့လူမျိုးကြီးအစွဲနဲ့အဆုံးအဖြတ်နှုံနေမှုကပြည်သူတွေရဲ့အသက်ကိုညှင့်တော်အပြင်အဲ့ဒီလူမျိုးကြီးအစွဲကိုဖြုတ်ပေးပါတဲ့တိုင်းသားလက်နဲ့ကြိုင်တွေအကုန်လုံးပါလာရင်ဒီပွဲကခဏလေးနဲ့အောင်မြင်သွားမှာပါဆိုပြီးမှ NUG ကိုတိုက်တွန်းလာပါတယ်လို့ကျေးဇူးတင်ပါတယ်မူကတော့တေမြေကြီးရှင်ရွှေတိမှုဆရာ NUG ကလေတိုင်းသားပါတီတွေနဲ့အမြန်ဆုံးဆွေးနွေးညှိနှိုင်းပြီးလုတ်တင်တာမြန်လုတ်ပေးကြပါတော့တဲ့စစ်ဘေးနဲ့မတေလဲကူဘစ်ငဘစ်ဘေးနဲ့တေတဲ့လူတွေလဲမနေတော့ပါဘူးတဲ့ဒါကြောင့်မို့တွေးလို့မထွက်တဲ့အတွေးတွေကိုဆက်မတွေးတော့နဲ့တဲ့လက်တွေ့ကြလုတ်တင်တာကိုမြန်လုတ်ပါတော့လူတွေကအသက်နှချောင်းမပါဘူးဆရာရဲ့တဲ့ဟုတ်ပါတယ်ခင်ဗျာကျွန်တော်လဲအသက်တစ်ချောင်းထဲနဲ့ရှိသမျှလူတွေကိုအကုန်လုံးလိုက်စင်ခေါ်တယ်လို့ကျွန်တော်လဲအသက်တစ်ချောင်းထဲနဲ့ရှိသမျှလူတွေကိုလိုက်စင်ခေါ်တယ်လို့ကချင်ကရကရင်ချင်းမွန်ဗမာရခိုင်ရှာအကုန်လုံးကိုစင်ခေါ်ဗုဒ္ဓဟိန္ဒူမွတ်စလင်ခရစ်ယာန်အကုန်လုံးကိုစင်ခေါ်ပြီးမှကျွန်တော်လည်းအတက်တစ်ချောင်းထဲနဲ့စိန်ခေါ်နေပါတယ်လို့ကျွန်တော်မှလည်းအန်ဒီများလာပါတယ်လို့သူများလူလည်းအမေရိကတို့ဘာတို့မှလည်းထွက်ပြေးဖို့လည်းကိုယ်နိုင်ငံကိုလည်းမပြစ်ထားရဲဆိုတော့နင်တို့တွေဝိုင်းဆဲမှလည်းကြောက်ဆိုတော့
ကျွန်တော်မှလည်းအတက်တစ်ချောင်းထဲနဲ့စိန်ခေါ်နေပါတယ်လို့ဟုတ်ပါတယ် NUG ရဲ့ဒုံမှုကတော့အတက်တစ်ချောင်းမပါဘူးတဲ့တစ်ချောင်းပဲရှိတဲ့အတွက်ကြောင့်စစ်ဘေးနဲ့မတည်လဲကိုပြည့်နဲ့တည်တော့မယ်တဲ့အမြန်ဆုံးလုပ်ပေးပါတဲ့ညံဝင်းဝင်းနဲ့အမြန်ဆုံးအပေးအယူလုပ်စေချင်ပါသည်တဲ့နှစ်ဘက်လုံးယူသားစေချင်ပါသည်တိုင်းပြည်မျက်နာကိုကြည့်စေချင်ပါသည်ကိုကျိုးမဖက်ပါပဲတိုင်းပြည်အတွက်အသက်ပေး၍တည်နေတော့ចောင်းသားလူငယ်လူရွယ်အများကြီးမျက်နာကိုထောက်တော့အဖြစ်မြန်လေကောင်းလေပါပဲတဲ့ဒီကတော့ NUG CRPH နဲ့ EAO တိုင်းသားလက်နဲ့ကြိုင်တွေနှစ်ဖက်စလုံးကိုကျိုးအတွက်မကြည့်ပဲတည်သွားတဲ့ကလေးငယ်တွေရဲ့မျက်နာကိုထောက်တော့အဖြစ်အမြန်ဆုံးဖော်ဆောင်ပေးပါလို့တောင်းဆိုလာတာဖြစ်ပါတယ်လို့ကျေးဇူးတင်ပါတယ်ကုံအာရီဆိုတာတော့ဘာလိုမျိုးလဲကျွန်တော်လည်းမသိဘူးနော်ကြောက် NUG CRPH ကတာ UN ကိုပြောနေတာရှုံချတယ်ကန့်ကွက်တယ်လို့ NUG CRPH လည်းဒီလမ်းစီပဲတွားနေတာပြည်သူ့ကာကွယ်ရေးကိုလည်းဘာဘယ်မှာဦးစီးဦးဆောင်လုပ်တာမမြင်ရသေးဘူးတဲ့မင်းတပ်ကိုကြည့်စေချင်တယ်တဲ့ဆချင်းလူမရှိလက်နဲ့မရှိသူမီးနဲ့ပဲတိုက်တာအခုဆိုစစ်ကောင်စီကရှေ့ကိုမတူရဘူးတဲ့ NUG နဲ့ CRPH ဒါဒီလိုဦးဆောင်နိုင်ရင်တိုင်းသားညီကိုရှေ့ရောက်လုံးလက်သွဲညီရလက်နဲ့အကုန်ထွက်လာခဲ့ကြမှာဧကမလွဲပါပဲတဲ့ကြည့်ရတာကုတ်ကီးနာမီတဲ့ကျတော့ချင်းညီကိုတွေလားမသိဘူးဆို NUG CRPH ရဲ့ခမ ्या ကိုတော့ကျွန်တော်တို့ကုတ်ကီးတူမီအဖွဲ့တွေ UN နဲ့နိုင်ပြီနော်ဒါစဉ်းစားစရာတော့ကောင်းနေပြီစာပဲထုတ်ပြီးမှရှုံချကန့်ကွက်နေလို့မရဘူးတဲ့ NUG CRPH အမြန်ဆုံးဦးဆောင်ပြီးမှတိုက်ပွဲခေါ်တန်ကြားလာရင်ညီကူမောင်နှမရှိရောက်တကယ်ပါလာမယ်ဆိုပြီးမှကြည့်ရတာတောင်ပေါ်သားတင်နေစိန်ခေါ်နေပြီ NUG ဆုမြတ်စန္ဒီတဲ့ကျမကကချင်ပြည်နယ်တူပါတဲ့ကျမတို့ပြည်နယ်အစိုးရပေါ်ပေါက်လာရင်မူကြီးဆေးပါကိုအမြင့်ပြတ်ကြိုက်တွေပေးဖို့တောင်းဆိုချင်ပါတယ်တဲ့ကချင်ပြည်နယ်မှာနေထိုင်တဲ့ကချင်ပြည်နယ်တူဗမာလူမျိုးဖြစ်ပါတယ်ကချင်ပြည်နယ်ဖက်ဒရယ်အစိုးရပေါ်ပေါက်လာရင်မူကြီးဆေးပါကိုပြတ်သားကြိုက်တွေပေးပါလို့ပြောလာပါတယ်လို့နောက်ပေါ်ပေါက်လာမဲ့ကချင် Federal State ရဲ့ government အနေနဲ့မူကြီးဆေးပါကိုအပြတ်ကြိုက်တွေရမယ့်အခြေအနေဖြစ်ပါတယ်လို့မူကြီးဆေးပါကိုအပြတ်ကြိုက်တွေချီရှိသည်များစစ်သားတွေရဲတွေစီပင်းတွေအုပ်ချုပ်ရဲတွေအကုန်လုံးကိုတယောက်မကြအကုန်လုံးဖြုတ်ထုတ်မှရမယ်စုစံဒီရဲ့မူကြီးဆေးပါတကယ်လုပ်နေတာဒီကောင်တွေဖြစ်ပါတယ်လို့ဒါကျွန်တော်တီးတဲ့အရာပေါ့နော်ဖက်ဒရယ်အစိုးရလည်းဒီဟာကိုထည့်စဉ်းစားပေးပါလို့ပြီးမှတင်စားဖြူဆိုလားမသိပါဘူးဟုတ်ပြီ NUG CRPH ပြည်သူအတွက်လုတ်တင်လုတ်ထိုက်တာအမြန်လုတ်ပေးကြပါတဲ့ဆွေးနွေးညှိနှိုင်းတင်ရင်ဆွေးနွေးပေးပါတဲ့ကျမတို့ CDM တမားတွေဘဝပြတ်တော့မယ်တဲ့အားမရှိတော့ဘူးလုတ်တင်တာအမြန်လုတ်ကြပါတဲ့ဒီကတော့ CDM ဝန်နေတဲ့ကျွန်တော်တို့ရဲ့ပြည်သူဝန်ထမ်းတယောက်ရဲ့ရင်ဖွင့်စာဖြစ်ပါတယ်လို့ EAO တွေနဲ့ဆွေးနွေးတင်တာကိုအမြန်ဆွေးနွေးပါတဲ့သူတို့ CDM တမားတွေဘဝပြတ်တော့မယ်တဲ့အားမရှိတော့ဘူးတဲ့လုတ်တင်တာအမြန်လုတ်ကြပါဆိုပြီးမှပြောလာပါတယ်လို့အင်မတန်အရေးကြီးပါတယ် NUG CRPH ရဲ့ဒီကိစ္စကိုလက်ခံစဉ်းစားတင်တယ်လို့ထင်ပါတယ်လို့ခင်မောင်ထွန်းဆိုတဲ့ကျွန်တော်တို့မွန်တိုင်းနာကတော့ဒီလိုမေးလာပါတယ်သူကတော့မွန်တိုင်းနာပါမွန်ကနေမွန်ကိုပြန်မေးတာဖြစ်ပါတယ်ကျွန်တော်တို့မွန်လူမျိုးကုစားပြုတဲ့မွန်တိုင်းသားလက်နက်ကိုင်အဖွဲ့အစည်းနဲ့
Moon Petit Party, Barry Pinsinejale, Da Twine, Dombela, Niwe Shinebi, the Chema Pomala Buddha, Pitu Dugu, Niechi, and Nene, NUGC, a patient, let there be down like that on Pune, a bon a pardugu, Mount Tofu, a yeha, Di a Chema, a Tindo, Sumbelo, a champion Chimare Kamiane, go ye, me go sape go wrong, the Miata Kayara. Don't like that. Don't like that. I hope you appreciate or more moon be party, moon party. Charo moon be to real melavino, a cootie, datuine, do me lare, moon be moon lumio, Kimon Tungaro, never jonevi, datuine, don't lare, and Eugene let there be ma. You sit on a don't like that on board. On Pugo, I mean, that 2 years to be pure lava. Hello. Pima Korea, Japan, Sane, Tiawada, Pumpuye, the NUGCR page go pure Bangaro, Boma Pitu Riga, Tainda Monamadria, Bamasu, Pepo, a Sintimbe, Saka Sakura, a me pure Bevan. Boma Pitu. Tainda Monamadria, Bamasu, Pepo, a Sintimbe. Ninu Waiga, the Lucovare, the Lupiola, the Dem Yamakoye, Machami, Piduri, Nate Mala, Tate Mala, Akong Pa Domi, a chain Ayan Chalale, Piduri, Got Nale Mu, Loeva Dome, a chain Chalale, Maala, a twet pin cinching Yale, Pinevare, Champunu, Piantuine Yada, Be Lipe, Poor. I mean, bed, Shantong got by Shantong Lenekai to sick here, through bed, toy taicha. Sorry. Obi did a mian cobe bar, a chinchala a coat jam, put by the Roma, Liboma, Bian Hong la vie, Lupiola. Obi Lusoji ba, ah, Shandui, did I shan be meow baiga, la shoe dong baiga dong jibe pime. General Gado the champine tatula me. Ayin lula ye yakasa, you are the lumu. Guy don't cook the law cook that lu. By the no, ha, body pure. That general shans the bureau general namlebu. Tinagaro Bumbuye Amandia Beto Dantia on the net. Passive consider that 2 years Messui, in that my sheet and Mibu Chonga, new Jibuiha, a Sian Lang, new Tibet Tonke, a jump sit that good, the Naga long time in nature, milk Jibuiha, Passive Kui Tufu, Kui Yade do appear at this Shine Jow, in She Madai, Gosa Bumbumbe, and you Jigo, Scarlet song. Babi said Chimbade, the bone, the D9, the general Bomadine to a Milky Bui Gaidima. To look at a Milky Bui hard, the sick quiddy would two queer dog appear at Dumbuba, a Cindy Bay and UGA. Hobi Akuchino email Pulare, a Choya, the champion Chimalelo, Chino Yan Mianero. Chinoe Alma Bear, and UGCR page to left. Ear or the left Wunchima Valo, the Gelo Camaro Shane Hallesway. Through the Pamima Valo, the no Eddie, through Yet had to go. Screenshot ya be through your Facebook account. Namidu. The cello Piabima. You know, Facebook ပေါ်မှာလဲ white တင်ကြနေရပါတယ်လို့ကောင်းတဲ့အပြုတ်တဘောဆောင်တဲ့ comment ပေါ့နော်တချို့ comment တွေကြတော့ဟိုကဒူးမနာသားတွေသုံးလုံးတိုင်ငလန်ရဲ့ဂုတ်ကြားရဲ့မရပါသားသမီးတွေလဲပါတယ်တဲ့ဆိုတော့သူတို့ရဲ့ comment ကိုကြတော့နင်တို့မတင်ပေးဘဲနဲ့ဒီကျွန်တော်တို့ NUGCR page ကိုကောင်းတဲ့အကြံပေးတာတို့
EAO တိုင်းသားလည်းနဲ့ကြိုက်တွေကိုကောင်းတဲ့အကြံပေးတာတော့အပြုတ်သဘောပေါ့နော်အပြုတ်သဘောဆောင်တဲ့ဟာတွေဆိုဒီလိုတင်လို့ရပါတယ်လို့တင်လို့ရပါတယ်ဆိုတော့အခုကျွန်တော် email မှာတော့တခုပို့လာတယ်ထူးထူးဆန်းဆန်းဘာကြီးကျော်အကြောင်းပါလာဘာကြီးကျော်အားတဲ့ BE ဖိုးနဲ့ BE အကျွေးလာမပေးသေးဘူးတဲ့မူရင်ခါချက်ဖို့မူရင်ခါမှာပါတဲ့အရာတွေကိုလာမပေးသေးဘူးတဲ့အရင်အကျွေးဟောင်းနဲ့ကြံနေတယ်တဲ့အမြန်လာဆက်ပါတဲ့ပြီးခဏနဲ့လက်ခထုံးလေရအရင်လက်ခမရဘူးဆိုပြီးဖြစ်နေတယ်တဲ့ဘာကြီးကျော်ရဲ့ဂုတ်ချသားမရပါသားရဲ့ပါလာလားนี่กูอีเมลเนี่ยတော့အကျွေးတောင်းတဲ့လူရှိနေပြီเนาะနေ BE ကျွေးလဲပါလေတော့ဆက်လဲဟိုမှာကျွန်တော်တို့ email ပို့လာတယ် email ကတော့ तू อ่ะတဲ့ကျမ NUG မှာနေပေါင်းများစွာအလုပ်လုပ်လာတဲ့ကရင်အမျိုးသမီးပါတဲ့ဟုတ်ပါတယ်ကျွန်တော်တို့ NUG မှာအများဆုံးအလုပ်လုပ်နေတာကျွန်တော်တို့ကရင်တိုင်းသားတွေဖြစ်ပါတယ်လို့ကျမက60နှစ်ဘောမှာတဲ့62ဘောမှာတဲ့1988အရေးတော်ပုံပြီးနောက်တဲ့ကျွန်တော်တို့88မျိုးဆက်တွေကျမတို့ကရင်ပြည်နယ်ကိုအများကြီးရောက်လာကြတယ်တဲ့ပြီးမှတဲ့ဘန်ကောက်မှာတဲ့ကျမတို့ကရင်ပြည်နယ်နေဆက်တဲ့ရှောက်ထိုင်းနိုင်ငံမှာကျမတို့ကရင်စစ်ပေးရှောင်းရွာပုံးရွာရှောင်းကနေရွာတွေကို IDP ပေါ့နော်ရှောင်းပုံးသွားတဲ့ဒုက္ခတွေစခန်းတွေကိုခုရှိပါတယ်တဲ့ဘေကလော်တော့ဝုံပြန်တော့ကျွန်တော်တို့ဟိုဘက်မေအောင်ဆောင်တို့ကရင်ဒုက္ခတွေစခန်းတို့မှာကျမတို့ကအခြေအနေအရပြည်တွင်းမှာအင်းတွေရွာတွေမိရှုခံလို့စစ်ရှောင်ခဲ့ရတာပါတဲ့အများစုကတော့နိုင်ငံခြားမသွားပါဘူးတဲ့တချို့ကတော့ရွာပြန်လို့မရလို့ချွတ်သွားတယ်တဲ့အခုအထိ majority ဖြစ်တဲ့ကျမတို့ကရင်စစ်ဘေးရှောင်တွေနှစ်ပေါင်း30ကျော်40အဲ့ဒီဒုက္ခတွေစခန်းမှာပဲ TBBC လို့ခေါ်တဲ့နိုင်ငံတကာထောက်ပံ့ပေးတဲ့ဆန်နဲ့ငရုတ်တီးချောင်းနဲ့ငပိနဲ့စားပြီးမှနှစ်ပေါင်း340အခုဒီကြမ်းကြမ်းခံနေပါတယ်တဲ့1990နောက်ပိုင်းမှာတဲ့ကျွန်တော်တို့88မျိုးဆက်အချို့တဲ့ကျမတို့ကရင်ဒုက္ခတွေစခန်းကိုရောက်လာတယ်တဲ့ချို့ကြတော့ဘန်ကောက်မှာကျောင်းသားဒုက္ခတွေစခန်းဆိုပြီးမှရှိတယ်တဲ့ဒီစစ်အာဏာရှင်ကိုဥပင်တုံအုပ်စုကိုတော်လာမယ်ဆိုပြီးမှရောက်လာတယ်တဲ့ခဏပဲဘင်ရပဲနင်းပြီးမှတဲ့တချို့ကြတော့တနက်လဲပါလဲကြိုက်ပြီးမှတဲ့တပ်ပုံလဲပါလဲရိုက်ပြီးမှတဲ့ UNHCR မှာခုလုံခွင့်တောင်းပြီးအမေရိကတို့ဥရောပတို့နိုင်ငံတကာကိုထွက်သွားကြတယ်တဲ့နောက်ဆုံးကြတော့လဲဘူနေမဲကြားနေမဲတဲ့ချို့ဆိုရင်နဲ့စစ်အစိုးရနဲ့တော့မှပြန်ပြီးလက်တွဲပြီးမှအလုပ်လုပ်နေကြတဲ့88အားလုံးကတော့မဆိုလို့ဘူးအချို့တော့လူတွေရှိနေတယ်တဲ့အခုလဲတခါလာပြန်ပြီတဲ့2021နူဒေါ်လာရေးမှာဒီစစ်အာဏာရှင်ကိုအမြင့်ဖြုတ်မယ်ဆိုပြီးမှဒေါ်လာရေးထဲဝင်လာပြီးမှကျမတို့ကရင်လူမြောက်နေမယ်ပြန်ရောက်လာတယ်တဲ့အချို့တွေကတဲ့အန်ဒီရှိတယ်လို့ပြောပြီးတော်လာမယ်လို့ပြောပြီးမှတဲ့ UNHCR မှာရှောက်ပြီးမှအမေရိကကိုထွက်သွားတာမနေတော့ဘူးတဲ့ကျမကောင်းကောင်းသိတယ်တဲ့ကျမက UNHCR မှာအလုပ်လုပ်နေတာတဲ့ sorry အခုလေတဲ့အမေရိကကိုထွက်ပြေးဖို့တော်လာရေးသမားတွေအရောက်နေရလောက်ကိုကျမတို့ UNHCR က approve လုပ်ထားပါတယ်တဲ့။ဒါ email အရတော့ကျွန်တော်ပြောတဲ့စကားမဟုတ်ဘူး။ဆိုတော့သူတို့ကတော်လာမယ်လဲပြောတယ်တဲ့အမေရိကကိုလည်းထွက်သွားမယ်ထွက်ပြေးသွားမယ်ဆိုတော့ဘာတဘောလဲတဲ့။သူတို့လူမျိုးတွေရဲ့အချင်းကဒီလူပဲလားတဲ့။တစ်ချက်လောက်ဖုံကနေမေးပေးပါဆိုပြီးမှပြောလာပါတယ်လို့။သူကကရင်လိုပြောလို့ခေါ်တာပေါ့နော်။ဆိုတော့ဒါလည်းအင်မတန်စဉ်းစားစရာပဲနော်တော့90တော့လည်းတဲ့ကျွန်တော်တို့ဗမာညီကိုတွေကင်းနေကိုရောက်လာတယ်တဲ့ပြီးမှတဲ့တော်လန်ရေလို့မေဆိုပြီးမှတဲ့နိုင်ငံခြားကိုထွက်သွားကြတယ်တဲ့ UNHCR မှာဒုက္ခတွေလျှောက်ပြီးသူတို့ကင်းနေပေါင်း340တော်လန်ရေလို့နေတာဒုက္ခတွေစခန်းမှာရှိရုံပဲတဲ့အခုနေဦးတော်လန်ရေမှာလေတဲ့တခါကျွန်တော်တို့ဗမာညီကိုတွေတဲ့
အခုအမေရိကကိုထွက်သွားတာနယူးဒေါ်လာရေးကိုကြောက်တယ်ဆိုပြီးမှအမေရိကကိုထွက်သွားတာမနေတော့ဘူးတဲ့အခုလဲတဲ့ UNHCR မှာအယောက်200လောက် approve လုပ်ထားတယ်တဲ့အဲ့ဒီလူတွေကိုတဲ့သူဘာထည့်ရေးထားလဲဆိုတော့သူတို့ကို UNHCR ကအမေရိကကို approve လုပ်ပေးနိုင်ပြီး recommend လုပ်ပေးနိုင်တာက recommend လုပ်ပေးနေတာကနူးဒေါ်လာရေးမှာလုတ်ပဲခွင့်ရှိတဲ့လူတွေပဲတဲ့အန်ဒီတော့ရှိရတော့ဒီ email တော့ကျွန်တော်တော့အဲ့ဒီသဘောနဲ့တော့ပြောပေးတာမဟုတ်ဘူးတွေးကွဲစီချင်လို့လည်းမဟုတ်ဘူးဘာလို့မဟုတ်ဘူးဗမာညီကူတွေကိုမေးပေးပါတဲ့ဗမာနိုင်ငံရေးသမားတွေကိုမင်းတို့အကျင့်က88နဲ့2021အတူတူပဲလားတဲ့စိတ်မကောင်းပါဘူးကျွန်တော်လည်းမကြည့်ပါဘူးခင်ဗျာကျွန်တော်လည်းကချင်ဆိုတော့ဒါမဲ့ကျွန်တော်ပြောပေးနေတာဒီဟာကိုတော့သူတို့ CRPH နဲ့ NUG ကဒီကိစ္စကိုစုံစမ်းပြီးမှဘသူကဒီလောက်လူအများကြီးကိုနယူးဒေါ်လာရေးလူများကြီးကိုအမေရိကကိုဆွဲထွက်ပြီးမှဒီလိုမျိုးလုပ်တယ်လေဘသူကထောက်ခံပေးပြီးသူတို့ဘသူဆွဲထုတ်တယ်လဲဆိုတာကို CRPH နဲ့ NUG ကဒီကိစ္စကိုအမြန်ဆုံးပြန်လိုက်ပေးတည်ပြီလို့ကျွန်တော်ထင်တယ်လို့နှုံမဟုတ်ရဲ့ပြဿနာရှိနေတယ်ထင်တယ်လို့ဒါမဲ့ကျွန်တော်တိုက်တူပြည်သားတွေတစ်ချက်ပြောချင်တယ်ဒါတော့ဗမာတွေရဲ့အချင်းတော်မဟုတ်ပါဘူးလို့အဲ့ဒီအမကိုလည်းအနောလည်းကျွန်တော်ပြောချင်ပါတယ်လို့အခွင့်အရေးသမားဆိုတာလို့နေရာတကာမှာရှိပါတယ်လို့အဲ့ဒါအခွင့်အရေးသမားတွေဖြစ်ပါတယ်လို့အဲ့ဒါအခွင့်အရေးသမားတွေဖြစ်ပါတယ်လို့ကျွန်တော်လည်းအနောပို့တဲ့ email ကိုကြောင်ပဲတည်တာမဟုတ်ပါဘူးလို့ကျွန်တော်လည်းကြားနေတယ်လို့ကျွန်တော်လည်းကြားနေတယ် UNHCR မှာကျွန်တော်လည်းကြားပါတယ်လို့ဒါပေမဲ့ကျွန်တော်တော့မပြောပါဘူးလို့ဆိုတော့ကျွန်တော်တို့ຫນွေဦးတော်လန်ရေးကအဲ့ဒီအခုနိုင်ငံခြားကိုထွက်နေတဲ့လူတွေစတာမဟုတ်ဘူးကျွန်တော်တို့ຫນွေဦးတော်လန်ရေးမှာအတက်ခံရတာသူတို့မပါဘူးကျွန်တော်တို့ຫນွေဦးတော်လန်ရေးမှာအဖမ်းခံရတာအခု UNHCR မှာ905ကိုပတ်စံနဲ့ဝယ်ပြီးနိုင်ငံရေးမှာရဲလဲ First Hope တွေ Facebook ပေါ်မှာမြိုင်ဆိုင်တင်ပြီးမှနိုင်ငံခြားကိုຫນွေဦးတော်လန်ရဲ့အကြောင်းပြပြီးထွက်သွားတဲ့လူတွေကြောင့်ပေါ်လာတာမဟုတ်ဘူးဒီຫນွေဦးတော်လန်ရဲ့ကကျွန်တော်တို့ပြည်သူအာဏာကိုအသိခံရလို့ငါတို့ပြည်သူတွေစော်ကားခံရလို့မခံနိုင်တဲ့ပြည်သူတွေထကြွလာတာဖြစ်ပါတယ်လို့အဲ့ဒီနေရာ300မကဘူးလို့အဲ့ဒီမျိုးတစ္ဆာမရှိတဲ့ကိုကျိုးစီးပွားအတွက်မိမိအကျိုးအတွက်ຫນွေဦးတော်လန်ရဲ့ကိုချနင်းပြီးမှနိုင်ငံခြားထွက်ချင်တဲ့လူအမြန်ထွက်သွားတာကောင်းတယ်လို့တကယ်လို့သူတို့ဆက်ရှိနေနောင်ပေါ်ပေါက်လာမဲ့ဖက်ဒရယ်ပြည်ထောင်စုမှာသူတို့တွေဟာငါတို့ပြည်ထောင်စုမှာအခွင့်အရေးပြန်ရှာရင်ပြဿနာရှိတယ်သူတို့တွေမြန်ထွက်သွားတာကောင်းတယ်ဒါတော့ကျွန်တော်အဲ့လိုပဲခံယူထားတယ်ဆိုတော့အဲ့ကြောင့်စိတ်တမကြပါနဲ့ကျွန်တော်ຫນွေဦးတော်လန်ရေးကအသက်ပေးသွားတဲ့လူတွေရဲ့မျက်နှာကိုကြည့်ရမယ်ကျွန်တော်တို့လူပေါင်းများစွာအသေးခံပြီးသွားပြီအစော်ကားခံပြီးသွားပြီမသိကျင့်ခံပြီးသွားပြီအတက်ခံရအခုကျွန်တော်လက်ပြနေတဲ့အချိန်မှာတော့မှရန်ကုန်မန္တလေးတွေမှာမြို့ပြတွေမှာဟောကျွန်တော်တို့ကချင်တွေကရင်တွေမှာအစော်ကားခံနေရတယ်ချင်းတောင်တွေမှာမြင်းတပ်ဖက်စကိုင်းတိုင်းတွေမှာနေရတကားပဲဆိုတော့ဒီလိုမျိုးစော်ကားနေတာကိုကျွန်တော်တို့မောင်နှမတွေကဘယ်သူမှအသက်နှချောင်းမပါဘူးဘယ်သူမှလည်းတေးမှာမကြောက်တဲ့လူမရှိဘူးလူတိုင်းကတော့တေးမှာလည်းကြောက်တယ်လူတိုင်းကတော့အဖမ်းခံရမှာကြောက်တယ်မတင်းချင်းခံရမှာမင်းကလေးတွေကြောက်တယ်အခုရန်ကုန်မန္တလေးမှာလည်းမိချနာတွေဖက်ကနေမှာကြောက်နဲ့မင်းကလေးတွေရောယောက်ျားလေးတွေရောပြေးလွှားပြီးမှစန္ဒပြနေတယ်တရက်မှမပြတ်ကျွန်တော်တို့တန်ဃာတော်တွေကအစကျွန်တော်တို့ຫນွေဦးတော်လန်ရေးမှာပါဝင်တဲ့ပြည်သူမျက်နှာကြီးတဲ့ဖုံးကြီးတွေကအဆုံးနေညကြောက်နဲ့လုံနေတယ်အခုကျွန်တော်တို့ PDF ကလေးတွေလည်းအဖမ်းခံရတဲ့လူနဲ့အသက်ခံရတဲ့လူနဲ့အခုဒုက္ခဆင်းရဲငပိတဲ့ငပိဖုတ်လည်းထမင်းစားနေတချို့ PDF ကလေးတွေစားနေပဲထမင်းစားနေရတယ်အဲ့ဒီကလေးတွေရဲ့မျက်နှာကိုကျွန်တော်တို့ကြည့်ရ
ကျွန်တော်ຫນွေဦးတော်လန်ရဲ့ကအမေရိကလာတိုက်ပေးမှာမဟုတ်ဘူးနေတိုးလာတိုက်ပေးမှာမဟုတ်ကျွန်တော်တို့မောင်နှမ၈ယောက် EAO တွေနဲ့ကျွန်တော်တို့မောင်နှမ၈ယောက်ကျွန်တော်တို့မောင်နှမ၈ယောက်ကုံပြောမယ်ကွာ NUG CRPH ကဒီတဲ့မခေါ်တော့ရင်တော့မှ EAO တိုင်းသားလက်နဲ့ကြိုင်တွေမပါလာတော့ရင်တော့မှကျွန်တော်တို့မောင်နှမ၈ယောက်တိုင်းသူပြည်သားတွေလက်မခံမှုဆိုကျွန်တော်တို့ကိုဘယ်သူမှအုပ်ချုပ်လို့မရဘူးလုံးဝအုပ်ချုပ်ခွင့်မရှိစေရဘာမှစကားရှိတယ်ပြည်တင်းမြင်မခံနိုင်ဘူးဆိုတော့ဒီစစ်ခွေးတွေစစ်ကြုံတွေကိုမြန်မာမြေပေါ်နဲ့အမြင့်ဖြတ်ထုတ်ဖို့ရတယ်ကျွန်တော်တို့ရန်ကုန်မန္တလေးနေပြည်တော်အောက်ပြည်အောက်ရွာနဲ့ကချင်ကယားကရင်ချင်းမွန်မြန်မာရခိုင်ရှားကျွန်တော်တို့မောင်နှမတွေမှာတာဝန်အပြည့်ရှိတယ်ကျွန်တော်တို့ဘသူမှမျောမကြည့်နဲ့ဘသူအခွင့်အရေးယူသားတဲ့ဘသူက UNHCR မှာအပရိုလုပ်ပြီးနိုင်ငံခြားထွက်သွားတယ်အမေရိကထွက်သွားတယ်မကြည့်နဲ့ထွက်သွားပါစေသူတို့မထွက်သွားရင်လည်းနွေဦးတော်လာရဲ့အောင်မြင်မှာမဟုတ်ဘူးသူတို့ထွက်သွားလို့လည်းနွေဦးတော်လာရဲ့ထိခိုက်မှာမဟုတ်ဘူးဒါမဲ့တစ်ခုပဲရှိတယ်ဒီပွဲကတော့ရန်သူ mix တွေကောင်းကွဲထွက်သွားတဲ့ပွဲဖြစ်တယ်ဒီပွဲကတော့အခုအရေးသမားနဲ့ကိုကျိုးအတွေ့ကြည့်တဲ့လူနဲ့အနစ်နာခံပြီးအသက်ဆွတ်လွတ်တဲ့လူနဲ့ကွဲထွက်သွားတဲ့ပွဲဖြစ်တယ်အဲ့ဒါဂုံယူလိုက်စမ်းပါကျွန်တော်တို့အဲ့လိုပဲခွန်အားပေးတယ်လိုက်မကြည့်နဲ့မပူနဲ့ခေါင်းကထိုင်းမှာနေတဲ့ Facebook ကလည်းလူသူတို့ထိုင်းမှာတဲ့ကျွန်တော်တို့မြန်မာပြည်သားတွေ၄တန်းလောက်ရှိတယ်တဲ့၄တန်းလောက်ရှိတယ်တဲ့ဟုတ်တယ်၄တန်းလောက်ရှိတယ်သူတို့တွေအားတဲ့အခု lockdown ကျနေလို့တဲ့ lockdown မကျဘူးဆိုမကျခင်ဖွင့်တာနဲ့သူတို့တွေအကုန်လုံးလွတ်မြောက်နေပြီတော့ပြီးစစ်ပညာတော့တည်မယ်တဲ့ဒီစစ်အာဏာရှင်ကိုတိုက်ထုတ်မယ်တဲ့ဖြစ်တော့သုံးလုံးတိုင်ကလိုက်ကုန်ချမရပါသားတွေမင်းတို့မှာစစ်သား၄တန်းရှိလားထိုင်းမှာကျွန်တော်တို့မောင်နှမတွေဗမာညီကူတွေ၄တန်းရှိတယ်တဲ့နော်နည်းနည်းစဉ်းစားကြည့်နော်သူတို့တွေအကုန်လုံးလက်နဲ့ကင်မယ်လို့ပြောနေတယ်နော်အခုအေစီယာကိုရေးမြင့်ကိုလည်းလွတ်မြောက်နေမှာရှိနေတယ်နော်ဆိုတော့ကျွန်တော်တို့နေဦးတော်လာရေးရတယ်ဘသူပဲနိုင်ငံခြားထွက်သွားဘသူပဲဘာပဲလှုပ်ရှားတော့ခေါင်းထဲမှာမထည့်တာနဲ့ထုတ်ပလိုက်အဲ့ဒီ first hope လို့ခေါ်တဲ့ဘေးနေကမင်းတို့ကတေတော့မယ်မင်းဘာဖြစ်တယ်ညာဖြစ်တယ်အော်လေကြီးမူကြီးနဲ့မျောလင်းချင်းအမားတွေကိုခေါင်းထဲနဲ့ထုတ်ပလိုက်ကျွန်တော်တို့လှုပ်ရမှာတခုပဲကျွန်တော်ဘာလုပ်နိုင်လဲကျွန်တော်က line ပေါ်ကနေခေါင်လို့ရတယ်ကျွန်တော်လည်းဟောင်ပေးမယ်စိတ်ချကျွန်တော် line ပေါ်ကနေပြောလို့ရတယ်ကျွန်တော်ပြောပေးမယ်ခဏကပြောတယ်လို့ငရုတ်ကြည်ပွေးကင်တယ်လို့ငရုတ်ကြည်ပွေးကင်မယ်ကြောက်ခဲပြစ်တယ်လို့ကြောက်ခဲပြစ်မယ်ကဝပြစ်လို့ရလို့ကဝပြစ်မယ်ဝရင်တုတ်ကင်လို့ဝရင်တုတ်ကင်မယ်ကျွန်တော်တို့ရတဲ့ခန္ဓာနဲ့ကျွန်တော်တို့မောင်နှမတွေဟာအတူတကွကျွန်တော်တို့ဒီစစ်အာဏာရှင်ကိုကျွန်တော်တို့ဖြတ်မယ်ဆိုတာကျွန်တော်တို့အသေးသေးဥကလီစာအထိကျွန်တော်တို့မှတ်ထားရအောင်ပြီးမှကျွန်တော်တို့တရက်တလန်ပကံဘေမယူဘူးတဲ့စိတ်ချကျွန်တော်တို့မောင်နှမ၈ယောက်ဒီတိုင်းနိုင်ငံကိုဒီစစ်အာဏာရှင်မမဟုတ်ဘူးဘေးလက်နဲ့ကင်မှာကျွန်တော်တို့ပြည်သူတွေသဘောမတူနဲ့လုံးဝအုပ်ချုပ်လို့မရဘူးမှတ်ထားမင်းတို့လိုစစ်အာဏာရှင်တွေနင်းတို့စစ်သား၄တင်းရှိတယ်၅တင်းရှိတယ်ပြောတယ်မင်းတို့ထိုင်းမှာရှိတဲ့ဗမာပြည်သားတော့၄တန်းရှိတယ်ဒီထိုင်းမှာရှိတဲ့ဗမာပြည်သားတော့မင်းတို့စစ်သားတွေကိုတေးပေါက်တတ်လို့ရတယ်၄တန်းနော်ကုတ်ချဖြစ်တော့ဟိုမှာထိုင်းမှာ၄တန်းရှိတယ်နဲ့ဖြစ်တော့ရဲ့မယားပါသားတွေကုတ်ချရဲ့မယားပါသားတွေနားထောင်ထားဟိုဘုတ်အဖွဲ့တွေမင်းတို့ကိုထိုင်းမှာရှိတဲ့ဗမာပြည်သားတွေတင်းနဲ့ပေါက်တတ်တော်ရတယ်မင်းတို့
အခုသူတို့ထိုင်းနိုင်ငံလော့ဒေါင်းချထားလို့တချို့တွေရောက်ကုန်ပြီအယောက်3သိန်းလောက်ရောက်ကုန်ပြီနင်တို့ကြည့်လေလို့လေတန်းတိုက်ဆရာမလို့ဘူးနတန်းတော့များတယ်ကွာနတန်းတော့များတယ်တတန်းလည်းများတယ်9သိန်းလောက်ဆိုတော့ပြီနင်တို့ထိုင်းကညီကိုတွေ9သိန်းလောက်ဘေးရဘေးနင်းပြေဝင်လာတော့ပြီဒီကောင်တွေကိုတခါလဲကျွန်တော်တို့အားကပြည်သွေးမှာကျွန်တော်တို့ရဲ့ຫນွေဦးတော်လာရဲ့အောင်မြင်ဖို့အဓိကတော့ချက်ကကချင်ကရားကရင်ချင်းမွန်ဗမာရခိုင်ရှမ်းကျွန်တော်တို့မောင်နှမ၈ယောက်ရံမဖြစ်တော့ဘူးကျွန်တော်တို့မောင်နှမ၈ယောက်တယောက်နဲ့တယောက်ချစ်တတ်သွားပြီကျွန်တော်တို့မောင်နှမ၈ယောက်တယောက်နဲ့တယောက်စီလုံးသွားပြီဆိုရင်ကျွန်တော်တို့ရဲ့တော်လာရေးကအောင်နေပြီဒီတော်လာရေးအောင်မြင်ဖို့တော့ချက်က UN မဟုတ်ဘူး US မဟုတ်ဘူး NUG မဟုတ်ဘူး CRPH မဟုတ်ဘူးတိုင်းတာလက်နက်ကိုင်မဟုတ်ဘူးတော့ချက်ကကျွန်တော်တို့မောင်နှမ၈ယောက်ကချင်ကရားကရင်ချင်းမွန်ဗမာရခိုင်ရှမ်းဗုဒ္ဓဟိန္ဒူမွတ်စလင်ဂေါရခါခရီးယာကျွန်တော်တို့ဘာသာတွေရမဖြစ်တော့ဘူးမိုင်းမမိတော့ဘူးကျွန်တော်တို့တစည်းတစ်လုံးတည်းဖြစ်သွားပြီဆိုဘေးအစိုးရမှာမခံနိုင်ဘူးကွာဒါပဲအဓိကဒါပဲအဓိကဒါပဲအဓိကပြည်သူတွေအဲ့ကြောင့်ကျွန်တော်တို့စိုက်ဝါထည့်နေတာကျွန်တော်တို့တတိထားရအောင်တကယ်လေးလုပ်တဲ့အချိန်မှာတို့အခုဟိုဘက်ဖုတ်ပါဒီတို့ဖင်တွန်းတော့ထောက်လိုက်ရဲ့အရင်ကောင်းနေတော့ဒီတင်းကဖင်တွန်းတို့အုပ်စုရှာနေထွက်လာတယ် UNHCR ဆိုတာယုံလို့မရဘူးဆိုတဲ့အကြောင်းကျွန်တော်တစ်ချက်ပြောပြမယ် UNHCR ဆိုတာလက်ခံစာ90ဟိုဘက်တုန်းကကျွန်တော် KNU ဆိုတာလက်နက်ကင်အဖွဲ့မှာတော့ပဲသူ့ရဲ့အထက်မှာဘယ်သူမှမရှိဘူးဝါတော့မှာလည်းမရှိရတော့ KNU ဆိုတော့ပဲပြီးမှတော့ KNPP ကရင်နီလက်နက်ကင်အရန်တော့ဖြစ်တယ်တကယ်မြန်မာသမိုင်းမှာအရန်ကိုအရန်ကိုအင်အားတောင်းတင်းတဲ့အဖွဲ့တွေ KNU နဲ့ KNPP အဲ့တော့ဥဖြင့်တို့တော့ဘာလို့ဆို UNHCR မှာတာဝန်ထမ်းဆောင်နေတဲ့ဝန်ထမ်းတွေကိုပတ်စံမြူးမဲပေးပြီးမှရှိသမျှလူကိုနိုင်ငံခြားကိုပို့ပစ်တာမိနိုင်ငံခြားသွားမလားတကယ်လို့ KNU မှာအရာရှိတွေ KNPP အရာရှိဆိုဘာမှအင်တာဗျူးဆရာတော်တခါလေတန်ပို့အကုန်ဆွဲထုတ်ပလိုက်တာဒီနေ့ကျွန်တော်တို့နိုင်ငံတကာမှာကရင်ပညာရှင်တွေအများကြီးစစ်ရေးမှာအင်မတန်ကျွမ်းကျင်တဲ့ကျွန်တော်တို့ကရင်လူမျိုးတွေအများကြီးအင်မတန် bright ဖြစ်တဲ့လူတွေ master brain ပိုင်ရှင်တွေနိုင်ငံတကာမှာအများကြီး Europe အမေရိကမှာကရင်တွေတပုံကြီးကရင်တွေတပုံကြီးတကယ် master brain တွေကအဲ့လိုထွက်ကုန်တဲ့အချိန်မှာကြံခဲ့တဲ့လက်နက်ကင်မှာပြဿနာတက်ရောအဲ့ဒါနဲ့ KNU လဲတွေးခွဲရလွယ်သွားတယ်KNU က2ဖွဲ့3ဖွဲ့4ဖွဲ့တွေဖြစ်ကုန်တယ် KNPP လည်းအားနေသွားတယ်အဲ့ဒါဖင်သွင်းရဲ့အကွက်ကျွန်တော်ချင်းတစ်ခါတော့ပြောဘူးဖင်သွင်းရဲ့အကွက်အဲ့ဒါအင်္ဂလိပ်စကားမှာ brain drain လို့ခေါ်တယ်ဗမာစကားနဲ့ဆိုအုံနောက်ယူစည်းမှုတဲ့အုံနောက်ယူစည်းမှုအဲ့ဒါကို KIA ကကောင်းတည်တယ်စစ်တနည်းပြန်ဆလာတဲ့ကျွန်တော်တို့ကချင်တိုက်ပွဲမှာတကြော့ပြန်တိုက်ပွဲ2017ကနေစတဲ့တိုက်ပွဲကနေဘေး KIA က UNHCR ကိုအကူအညီလာပေးရတယ်လာပေးအစားအစာပေးမလားဘာပေးရတယ်ဒါပေမဲ့ချွေးချက်ဘေးကချင်ကူမနိုင်ငံခြားကိုထွက်ခွင့်မပေးဘူးဘေးကချင်ကူမဘေး KIA ကူမဘေးနဲ့ကချင်နိုင်ငံရေးမှာနိုင်ငံခြားကို UNHCR ခေါ်ထုတ်ခွင့်လုံးဝမပေးဘူးအခု NUG မှာတာဝန်ထမ်းဆောင်နေတဲ့ကချင်ဝန်ကြီးတွေကအစအခုအထိ KIA နေမှာပဲရှိတယ်ဘေးမှမတော်ဘူးအဲ့ဒါရှစ်တိုင်လေးတေလို့ရတဲ့အကွက်ကိုပြောပြတာလုံးဝ bring drink ကိုလုံးဝအဖြစ်မခံဘူးကျွန်နိုင်ငံတကာမှာထွေးသွားတဲ့ကချင်တွေရှိတယ်ဆရာဟုတ်တယ်ရှိတယ်ဒါပေမဲ့သူတို့ကဒီနူဦးတော်လာရေးကြောင့်ထွေးတာမဟုတ်ဘူးတချို့ပြန်စစ်ပွဲကြောင့်ထွေးတာမဟုတ်ဘူးသူတို့မလေးရှားနဲ့သူတို့ရဲ့အကြောင်းမျိုးနဲ့ထွေးတယ်ထိုင်း refugee ကနေထွေးတယ်သူတို့ထွေးချင်လို့ထွေးတာပဲ
KIA စစ်ကြောင်းတိုက်ပွဲကြောင့်ထွက်တဲ့လူတွေတယောက်မှမပါချောပညာတင်ကြီးနဲ့ထွက်သွားတယ်တချို့ကတော့ပြောင်းရွှေ့အခြေချနေထိုင်ပြီးထွက်တယ်ဒါပဲအဲကြောင့်ကျွန်တော်တို့ကအဲ့ဒါကို KIA ကောင်းကောင်းသိတဲ့အတွက်ကြောင့်ဒီနေ့ဒီချိန်ထိ KIA ဒီလောက်တိုက်ပွဲဖြစ်လာတာ BKIA ဘူကမှ BKIA စစ်သားကမှနိုင်ငံခြားမှာနေပြီးကုတ်ကဲတဲ့တယောက်မှမရှိဘူး KIA ဘူမိုင်းစစ်သားမိုင်း KIA စစ်တပ်မှာရှိရတယ် KIA ကကွယ်ရေးစစ်ဦးစီးချုပ်ကအစဥက္ကဋ္ဌကအဆုံးဘူချုပ်ကွန်မောအစတရုတ်ပြည်ထဲမှာတော့မှနေခွင့်မရှိဘူးခြေလန်းတလန်းလမ်းလိုက်တရုတ်ပြည်ရောက်သွားပြီဒါပေမဲ့နေခွင့်လုံးဝမပေးဘူး KIA ထဲမှာပဲနေရတယ်ဒီတပ်ထဲမှာပဲနေရတယ်အဲ့ဒါတော်လာရေးအဲ့ဒါကိုရှစ်တိုင်လေးတေလို့ရအောင်အချို့လူတွေအတွက်ကျွန်တော်အမှန်တရားတစ်ခုပြောပြတာပဲရှိတယ်ကေးလည်းမကေးရဘူးပြစ်လည်းမပြစ်တယ်ဘူးဆိုတော့ကျွန်တော်တို့ຫນွေဦးတော်လာရေးကကျွန်တော်တို့ကတီးရမယ် KIA စကားပြောပြီးဆိုကျွန်တော်တို့တီးရမယ်သူပြောပြီးသားပြက်ပြက်ပဲပြည်သူတန်း90ရဲ့အတန်းနားထောင်မယ်တဲ့ဒီကျွန်တော်တို့မောင်နှမ8ယောက်ပြည်သူတွေရဲ့အတန်းကိုနားထောင်ပြီးမှဒီဖက်စစ်တပ်ကိုအမြင့်ပြတ်တိုက်မယ်လို့သူကပြောလာပြီဆိုတော်ပြီကျွန်တော်တို့မှာများဆဆမလို့ဘူးရှင်းပြောရရင် KIA နဲ့ကိုတူးလေတတ်မတော်ပါလာတော့မှမဆိုးဘူးပြတ်ပြီဘာတဘောလို့ပြောတာမဟုတ်ဘူးနော်ဘယ်သူမှကျွန်တော်မစော်ကားဘူးတော်လာရေးလောကမှာကရင်နဲ့ကချင်ပါလာမင်းအတွက်လုံလောက်တယ်လို့သဘောထားလိုက်တော့မင်းအတွက်လုံလောက်တယ်လို့သဘောထားလိုက်တော့ကချင်နဲ့ကရင်ပါလာရင်မြန်မာနိုင်ငံပြောင်းလဲဖို့လုံလောက်တယ်လို့သဘောထားလိုက်ကချင်နဲ့ကရင်ပါလာရင်လုံလောက်တယ်လို့သဘောထားလိုက်အခုချင်းပါလာတယ်အခုကရင်နီပါလာတယ်ဟောနေတော့မဟုတ်တာနေတာမဟုတ်ဘူးမင်းမပါချင်ဘူးလားထားခင်းလိုက်မပါလာတဲ့လူဟိုသူတို့ကဘာဖြစ်လို့မပါလဲဒီကဘာဖြစ်လို့မပါလဲထားခင်းလိုက်တော့ဒါကျွန်တော်ပါစီချင်လို့သူတို့ရဲ့အတန်ကိုကျွန်တော်ဖတ်ပေးရပဲရှိတယ်ကျွန်တော်သဘောစုမခေါ်ချင်တော့ထားခင်းလိုက်တော့လိုက်လာတဲ့လူတွေလိုက်လာပါစေထားခင်းလိုက်မင်းလက်နဲ့ဘလောက်လူချင်လဲလက်နဲ့စက်ယုံရှိတယ်ဟော MA မောင်ပြန်ရဖေပဲမဟုတ်ဘူးလေရင်ပြစ်လက်နဲ့ကအစအဝေးပြစ်ဟောင်စာလို့ခေါ်တယ်အဝေးပြစ်ဒုံပြန်ကအစတာတူပြစ်ဒုံချီကအဆုံးအကုန်ရှိတယ်နော်အဲ့ဒါတရုတ်ကဝယ်တာမဟုတ်ကိုယ့်အကူထုတ်တာရှင်းရောတလောက်တကယ်စမပြောချင်ဒီစကားပြောလိုက်တော့မယ်အဲကြောင့်မြစ်ချနာမှာရှိတဲ့ကချင်ပြည်ကိုတစ်ချက်ပြောချင်တယ်ဖကန်တို့ရွှေမော်တို့မှာရှိတဲ့ကျွန်တော်ကချင်ကရင်ချင်းမွန်ဗမာရခိုင်ရှမ်းကျွန်တော်မောင်နှမတွေ KIA နဲ့ပူပေါင်းပါကျွန်တော်ဂေါ်ရခါညီကိုတွေချက်ပြောမယ်ကချင်ပြည်နယ်တမိုင်းမှာမင်းတို့ဂေါ်ရခါညီကိုတွေတကယ့်ကိုအခရာကြတဲ့နေရာပါဝင်ခဲ့တယ်အဲကြောင့်ဒီတစ်ခေါက်လဲကချင်ပြည်နယ်ကမင်းကိုအလူရှိတယ်ဂေါ်ရခါညီကိုတွေ KIA တပ်ကိုအမြန်သွားပါလီဆူလူငယ်တွေရဝမ်လူငယ်တွေမြစ်ချနာမှာနေတဲ့လူငယ်တွေအမြန်ဆုံး KIA စီမှာအမြန်သွားပါဘာတနမဝေရှာမလို့ဘူးတပုံကြီးနော်နေတနရှာမနေနဲ့တနကမင်းကိုစောင့်နေတယ်သွားပါပြီးမှဖက်ကန်တို့ကျောက်စိမ်းမော်တို့ရွှေမော်တို့မှာရှိတဲ့ကချင်ကရင်ချင်းမောင်နှမတွေစီးပွားရေးလုပ်နေတဲ့ကျောက်စိမ်းလုပ်ငန်းရှင်တွေရွှေမော်လုပ်ငန်းရှင်တွေ KIA ကိုတင်ဘလူထောက်ပံ့ရမယ်ဆိုတော့ကျွန်တော်ပြောစရာမလိုတင်တိတယ်အမြန်ဆုံး KIA နဲ့ကျွန်တော်တို့ KIA မှာရှိတဲ့ကျွန်တော်တို့ဗမာကလေး PDF ကလေးတွေကိုကျွန်တော်တို့ PDF တွေကိုထောက်ပံ့ဖို့ရမင်းရဲ့ကြွယ်ဝချမ်းသာမှုဒီအချိန်မှာတင်အတုံးမချဘူးဆိုရင်ဘယ်အချိန်မှာအတုံးချမလဲတင်အချင်းကြီးတက်ထောက်ပံ့တာမဟုတ်ဘူးဒီပွဲမှာတင်ရဲ့ကြွယ်ဝချမ်းသာမှုကိုတင်ပါဝင်ခြင်းကို
KIA ကအစကျွန်တော်တို့ကချင်ကရားကရင်ချင်းမောင်နှမရှိရောက်ပြည်သူတန်း90မှတ်တမ်းတင်ထားပေးတယ်တင်းရတင်းတထောင်တင်းတတောင်ပါဝမှုကိုနောင်တစ်ချိန်မှာကျွန်တော်တို့မောင်နှမတွေအကုန်မှတ်တမ်းတင်ထားပေးတယ်အဲ့ဒါနဲ့ထိုက်တင်တဲ့အကျိုးအမြတ်ရလက်တင်ပြန်ရလိမ့်မယ်အဲ့လိုမဟုတ်ဘဲနဲ့တင်မှာအတင်းကိုအထောင်အတောင်းချီရှိနေပေမဲ့ဒီအချိန်မှာဖက်စစ်တပ်များနိုင်အောင်မလားဆိုပြီးတင်ကခွနေတယ်ဆိုရင်မကြာတော့တဲ့ကာလမှာကျွန်တော်တို့ရဲ့ Federal ပြည်ထောင်စုပေါ်ပေါက်လာတဲ့အချိန်မှာကချင်မြေပေါ်မှာတင်လုပ်ငန်းလုပ်ဖို့ခက်ခဲသွားလိမ့်မယ်ခက်ခဲတယ်လို့တော့ကျွန်တော်မပြောချင်ဘူးတင်အတွက်လုံးဝနေရာရှိမှာမဟုတ်ဘူးဒီလိုပဲပြက်ပြောပါရစေအခုနိုင်ငံတကာမှာရောက်နေပြီဟုတ်ပြီကချင်တွေကရားတွေကရင်တွေချင်းတွေမွန်တွေရခိုင်တွေကျွန်တော်မောင်နှမတွေကျွန်တော်ချင်းတွေကိုကျွန်တော်တို့ CNF နဲ့ကျွန်တော် CDF ချင်း PDF နဲ့ချင်းတမတော်ကိုလူကြပါထောက်ပံ့ကြပါကျွန်တော်တို့ချင်းလူမှုကေဆေးအဖွဲ့တွေရှိတယ်ကျွန်တော်တို့ချင်းအမေရိကမှာလည်းရှိတယ်ရန်လွယ်တဲ့ချင်းတွေကိုကူညီဆက်သွယ်ဖို့အဲ့မှာလူကြပါဒီမှာကျွန်တော်တို့ကရင်နီကျွန်တော်တို့ KNPP နဲ့ကျွန်တော်တို့ကရင်နီတမတော်ကရားတမတော်နဲ့ကရားပြည်မှာရှိတဲ့ကျွန်တော် PDF ကလေးတွေကိုကရင်နီလူမှုကေဆေးနဲ့တချင်းတင်းတို့လူကြပါဘယ်လိုလူရမလဲဆိုတော့တင်းတို့တည်တယ်ကျွန်တော်ကော်တူးလေတမတော် KNLA KNDO ကိုနိုင်ငံတကာမှာရောက်နေတဲ့မောင်နှမတွေကျွန်တော်ကရင်လူမှုအတိုင်းဝဲကနေတင်းတို့လူကြပါကျွန်တော် KIC ရှိတယ်ကျွန်တော် KWO ရှိတယ်ကျွန်တော် website တွေကနေဆက်သွယ်ပြီးမှဗယံပတာမှုနဲ့တကယ်ကိုစီးစနစ်နဲ့လူကြပါနိုင်ငံတကာရောက်နေတဲ့ကလေးတွေကျွန်တော် KIA ကိုလူတယ်ဆိုတာကျွန်တော် PDF တွေကိုလူတယ်ဆိုရင်အဲ့မှာရှိတယ်ကျွန်တော်အမေရိကမှာရှိတယ်ကျွန်တော်ကချင် Alliance ဆိုတာနေလေအဲ့မှာတခါတည်း automatic donate လုပ်လို့ရတယ်ကျွန်တော် KPIC ကိုဆက်သွယ်ပါ KPIC ကိုဆက်သွယ်ပါကျွန်တော် online ဆောင်ရဲ့အကူကွန်ဆန်ဆန်က KPIC ကရဲ့ဥက္ကဋ္ဌဖြစ်တယ်သူကိုဆက်သွယ်ပါပြီးမှ KA ကိုပေးလူကြပါ KA ကိုလူတဲ့ချိန်မှာ KA တွေစားတာမဟုတ်ဘူးအဲ့ဒါကျွန်တော်တို့ PDF ကလေးတွေစားလိမ့်မယ်ကျွန်တော်တို့ဗမာကလေးတွေရှမ်းကလေးတွေမွန်ကလေးတွေလူမျိုးပေါင်းစုံပါတယ် majority တော့အမှကျွန်တော်တို့ CDM ကျွန်တော်တို့ဆရာဝန်တွေကအစရှိတယ်လိုက်စားပါကျွန်တော် NUG ဝန်ကြီးတွေလည်းရှိတယ်ကျွန်တော် NLD တကယ့်ကိုနိုင်ငံရေးခံယူချက်ပြင်းထန်တဲ့ NLD လွတ်တော်အမတ်တွေလည်းရှိတယ်ဆိုတော့သူတို့တွေအကုန်လုံး KIA ကကြီးနေတယ် KIA နဲ့အတူသူတို့စားနေတယ် KIA ကသူတို့ကျွေးမွေးထားတယ် KIA တော့ကျွန်တော်အလူငွေတောင်းပေးပါတော့လုံးဝမပြောဘူး KIA ဒီ line ပေါ်မှာအလူငွေခံလက်ခံထားဘယ်တော့မှမရှိဘူးနေ့60လုံးဘယ်တော့မှမခံဘူး KIA ကအလူခံပေးပါလို့ဘယ်သူမှကူစလေမခံထားဘူးဒါမဲ့ KPIC ကိုဆက်သွယ်ပြီးလူပါ KPIC တီးမှာပါပြီးရင် Kachin Alliance လို့ခေါ်တယ် Kachin Alliance သူ website ရှိတယ်အမေရိကမှာ charity လည်းရှိတယ်တခါတည်းဝင်ပြီးလူလို့ရတယ်ကျေးဇူးတင်တဲ့ဟိုနေ့ကအကိုတရားဒီຫນွေဦးချောင်းတိုင်းမှာတရားနာပြီးမှဒေါ်လာ4000လူပေးလိုက်တာလက်ခံရရှိတဲ့အရန်ဝမ်းတာတွေဆိုတဲ့အကြောင်းကျွန်တော်ကအလူရှင်တွေပြောလာတယ်အမေရိကမှာရှိတဲ့ဗမာဦးလေးကြီးကျွန်တော်နာမည်တော့မပြောတော့အရန်ကျေးဇူးတင်ပါတယ်လို့ကျွန်တော်တို့ຫນွေဦးစာတင်တိုက်ကကျေးဇူးတင်ပါတယ်ဒီမှာတရားနာရင်းနဲ့လူတဲ့တာဒေါ်လာ4000ရပါတယ်တဲ့အမေရိကမှာရှိတဲ့လူခနဲ့အဖွဲ့တွေကဟုတ်ပြီကျွန်တော်တော့မဆက်တယ်ပါနဲ့ကျွန်တော်တော့လုံးဝမတတ်နိုင်တဲ့လူလောက်ပဲကျွန်တော်ကတခါတလေလုတ်ပေးတတ်တာပဲရှိတယ်တကယ်ဆိုတော့ကျွန်တော်ကဒီငွေချင်းနဲ့ပတ်သက်ပြီးတိတ်မပတ်သက်ချင်ဘူးမပတ်သက်မှလည်းကျွန်တော်ကဘသူမျက်နှာမှာကြည့်ဆရာမလို့ပဲဒဲပြောလို့ရတာဟောနော်အဲကြောင့်တော့မှဒီ page ဒီတန်းခိုင်မေးရတဲ့ပေးလူကြပါကျွန်တော်လုံးဝမပြောမပူနဲ့ကျွန်တော်စားဖို့ကျွန်တော်မိသားစုစားဖို့ကျွန်တော်ပြစုံရှိတယ်73နှစ်ကာလအမှုဆောင်တဲ့ကာလမှာကျောင်းထိုင်ဖုန်ကြီးလုပ်တဲ့ကာလမှာဆုံးမခံစားပဲနဲ့အလုပ်လုပ်ပြီးမှကျွန်တော်တရားဟောနေတာဖြစ်တယ်အဲကြောင့်ကျွန်တော်တို့မပူနဲ့ဖုန်းပေးအစုံရှိတယ်ကျွန်တော်မိသားစုစားဖို့တောက်ဖို့ဖျားသခင်ကျွန်တော်မိသားစုကိုကြွယ်ဝစွာကောင်းကြီးပေးထားပေးတယ်
ကျွန်တော်ကတော့ဘာမှမလုပ်ဘူးမပူပါနဲ့လူကြပါအခုဆိုရင်လိုက်စားမှာဒီနေ့ရေကြီးမှုကြီးဖြစ်တဲ့စစ်ဆောင်တွေရေဆက်ဆက်ဒီနေ့တည်သွားတဲ့လူတွေလည်းရှိတယ်ကျွန်တော်တို့ပြည်သွေးကလူတွေကြတော့ကျွန်တော်တို့လူမှုကေဆေရဲ့ကချင်လူမှုကေဆေအဖွဲ့တွေမိချနာမှာရှိတယ်ဒါပေမဲ့ Facebook ပေါ်မှာ KA နာမည်ရောင်းစားပြီးအလူခံစားနေတဲ့ဘူချချောလလာလေကောင်မလေးလေအများကြီးပဲဘူကလေးတွေလည်းခဏနဲ့ဘူနော်ထွန်းအောင်တို့ပါပြန်ထွက်လာလဲမလဲဘူးနော်လူရလည်းကြည့်ပြီးလူကြပါလို့လူဆိုတာတခါအလင်ခံရရင်အဲ့ဒါကိုညံ့လို့မဟုတ်ဘူးနှခါအလင်ခံရတော့မင်းညံ့လို့ပဲအဲ့ဒါ KA ကဘဒုကူမအလူမခံခိုင်ဘူး Facebook မှာ KA ကဘဒုကူမ Facebook မှာအလူမခံခိုင်ဘူးသူကတိုင်းသူပြည်သားတွေနဲ့ကချင်ပြည်မှာရှိတဲ့လုပ်ငန်းရှင်တွေကချင်ပြည်နယ်မှာလာရောက်လုပ်ကိုင်စားတောက်တဲ့လုပ်ငန်းရှင်တွေကချင်ပြည်သူတွေရဲ့အခုနဲ့သူကစားတောက်နေတာဖြစ်ပါတယ်ဆိုတဲ့အကြောင်းပြောလို့ပါလေကျေးဇူးတင်တဲ့ဒီညတလောက်ပဲဟုတ်ပြီကျေးဇူးတင်တဲ့စီယံစီကလောန်စီမမ်ကအန်ဒမြန်တဲ့ညဟုတ်ပြီကျေးဇူးတင်တဲ့မောင်နှမတွေသူများတွေးခွဲတာရှောက်မဝေဝါနဲ့ရှောက်မဝေဝါနဲ့သူကသူအမေရိကထွက်တာအိမ်တိုင်ပါချွတ်သွားပါစေရှိတယ်များအကုန်လုံးထမ်းတော့ပါစေကွာတဲ့မျိုးကျွန်တော်ဆန်ဦးထဲမှာကြွက်ချီးတဲ့အကုန်လွတ်သွားပါစေအကုန်လုံးထွက်သွားပါစေကျွန်တော်စစ်မှန်တဲ့ဖက်ဒရယ်ပြည်ထောင်စုတည်ဆောက်ဖို့ဒေါက်တာမလို့ဘူးပညာရှင်မလို့ဘူးနိုင်ငံရေးသမားမလို့ဘူးတကယ်ကိုရိုးသားပြီးဖြူစင်ပြီးလူကိုလူမြင်တတ်တဲ့မောင်နှမအချင်းချင်းဘာသာမရွေးလူမျိုးမရွေးကျင်နာတတ်တဲ့ချစ်တတ်တဲ့လူသားဆန်တဲ့ကျွန်တော်ပြည်သူတွေရှိလုံလောက်တယ်ကျွန်တော်ရဲ့တော်လာရဲ့အရှိမမြင်နေရပြီကျွန်တော်ရဲ့ပြည်သူတတ်မတော် KA နဲ့ကိုတူးလေတို့ကျွန်တော်ကရင်နီတို့ကျွန်တော်ချင်းတို့ကဲတော်ပြီလေကျွန်တော်ပြည်သူတန်း90ရဲ့အနောက်မှာကိုတူးလေ KNLA KNDO ကရင်တတ်မတော်တစ်ခုလုံးရှိတယ်ကျွန်တော်ကရင်နီတတ်မတော်တစ်ခုလုံးရှိတယ်လေကျွန်တော်ချင်းတတ်မတော်တစ်ခုလုံးရှိတယ်လေဟိုမှာမြောက်ပိုင်းမှာရှိသမျှတိုင်းသားလက်နက်ကိုင်တွေကိုတီထောင်ပေးပြီးတကယ်ဆရာကြီး KNA လေ KNA ကလက်နက်ကိုင်အားလုံးရဲ့ဆရာကြီး KNA တလုံးတယောက်လုံးကငါတို့ပြည်သူတွေနဲ့အတူဒီဖက်စစ်တပ်ကိုအမြင့်ပြတ်တိုက်မယ်လို့ပြောနေတယ်လေဒီလိုဘာစိတ်တကြနေလဲအကုန်လုံးထိတ်တော့ပါစေအကုန်လုံးပျောက်တော့ပါစေကျွန်တော်ပြောပြမယ်ကျွန်တော်ပြည်သူတွေဖက်မှာအကုန်ပါနေပြီအချိန်တစ်ခုပဲခဏလေးနော်ဟုတ်ပြီလားဒါလောက်ပြီးဆုံးနေတာထပ်ပြောမယ် PDF ကလေးတွေလုံလုံချုံချုံရှိတယ်အစင်တင်ပဲအာမွေးနေတယ်တင်တန်းတက်နေတယ် KNU KNLA KNDO ကိုတူးလေတတ်မတော်တစ်ခုလုံးမြန်မာတမိုင်းမှာအစင်အလားအကြီးဆုံးဒေါ်လာရဲ့အဖွဲကချင်နဲ့ကရင်ပါလာတယ်ကရင်နီပါလာတယ်ချင်းပါလာတယ်ကျွန်တော်တို့ဘာလူတေးလဲကွာဘာလူတေးလဲကျန်တာတွေမျောမနေနဲ့တော့လိုက်လာရင်ဝမ်းတာတယ်ခေါ်နေတယ်လိုက်လာရင်ပူကောင်းတဲ့လူဆုံးတယ်မျောမနေနဲ့ဟုတ်ပြီကျေးဇူးတင်တယ်အရောက်စီတိုင်းကိုချစ်တယ်အရောက်စီတိုင်းရံမဖြစ်နဲ့မောင်နှမတွေရောက်စီတိုင်းကိုဖျားတခေကောင်းကြီးပေးပါစေ